ပရိသတ်များအားလုံးမင်္ဂလာပါရှင်။ပရိသတ်များအားလုံးကိုထပ်ဆုချန်နယ်ကနေပြောပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ပရိသတ်တွေအားလုံးနာဆင်မှုအတွက်ထပ်ဆုချန်နယ်ကနေစာရေးသူမေချူးသွေရေးသားထိုင်ဦးဥဒါချစ်မိနေတော့ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ပရိသတ်များအားလုံးကလိုက်ပါလို့နာဆင်ပေးပါဦးရှင်။ပရိသတ်များရှင်ဇာတ်လမ်းမစတင်ပြီးမှကျမတို့ရဲ့ထပ်ဆုချန်နယ်လေးကို Like and Subscribe လေးလုပ်ပြီးတော့ဘေးနားနိုတီခေါင်းလေးနှိပ်သွားပြီးအားပေးဖို့မမေ့ပါနဲ့နော်။ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်ရှင်။ဒါဆိုရင်တော့စာရေးသူမေချူးသွေဦးဟိုသာချစ်မိနေတော့မဟုယာအိန်တော်ရဲ့18နှစ်ရွယ်သခင်မလေးကလျာဏ်ကြီးစီကံတင်ကျက်တဲ့အိန်တော်သခင်မကြီးဒေါ်ထိတ်ထားဆိုင်ရဲ့တိုးတည်သောမြီးမလေးတနေ့တနေ့ကိုရံတော်ရင်းနဲ့အိန်တော်မနေရတာကိုပြင်းလာတဲ့အတွက်ကြောင့်ငိမ့်အိန်တော်ပြင်ထွက်နိုင်မှုကြီးစူးစမ်းရပြန်ပြီဖြစ်ပါတယ်မမေရစီကံကြည်လွန်းတဲ့အတွက်အိန်တော်ရေကအိန်တော်အပြင်ထွက်ဖို့ဆိုတာမသိကြပါဘူး။ဒါကြောင့်မမေကြီးအလစ်ကိုကြည့်ပြီးအိန်တော်ရေကခိုးထွက်လာမိနေတယ်။ဟာမိုက်တာဟိုမှာဦးလူရေဘယ်တော့မှလည်းမသိဘူး။သူ့ကားနဲ့လိုက်သွားပြီးတော့မြို့ထဲရောက်မှဆင်းနေခဲ့မယ်။ဟိကို့အတွင်းနဲ့ကိုဟုတ်နေရမို့သူမတို့မဟုရအိန်တော်နဲ့မှလန်းမွေးမှရှိနေရဲ့ဦးလူရေကားနောက်ခံမှာမသိမသာဝင်ထိုင်လိုက်ပါတော့တယ်။ဟိုလူကြီးတွေ့သွားမှလဲစိုးရသေးရဲ့သူရင်ရက်ထားရဲ့ကားပေါ်ဝင်ထိုင်လိုက်ပြီးမောင်းထွက်လာခဲ့နေတယ်။အစကရာကားကိုစစ်ဆေးပြီးမှထက်မစစ်တော့လေပဲအသာတကြီးမောင်းထွက်လာခဲ့ပါတယ်။မန္တလေးဘက်ကိုအလုတ်ကိစ္စနဲ့သွားရမှာမို့သူ့စိတ်တွေအယံအလင်လို့နေတယ်။သူကားထဲမှာတော့ကောင်မလေးတယောက်ပါလာတာကိုသူလုံးဝမသိခဲ့ပါဘူး။ငင်းကားပေါ်မှာကွိကွိလေးနှဲနေပြီးအတန်လည်းမထွက်ရဲဘူး။အဲ့လူကြီးဘယ်ချိန်ကားရက်လေမလဲသာရင်တထိတ်ထိတ်နဲ့စောင့်နေရပါတယ်။ဒါပေမဲ့လည်းထင်ထားသလိုမဖြစ်ခဲ့ပါဘူး။ရန်ကုန်မြို့ပြန်သာရောက်ခဲ့တယ်။သူရင်ဇောဆိုတဲ့လူကြီးကတော့ကားကိုလုံးဝရက်မပေးဘူး။အဲ့လူနဲ့ငင်းလဲကားနောက်ခင်းမှသာငင်းငင်းလေးအိပ်ပျော်သွားခဲ့ရလေတယ်။ငင်းရဲ့အဖြစ်ကိုတော့သူရင်ဇောလုံးဝမသိလောက်တော့ပါဘူး။သူရင်မန်းလေးချက်ကိုကားရောက်တာနဲ့ညနေနာရီထိုးနေဖြစ်ပါတယ်။အိမ်ထဲရောက်တာနဲ့ကားကိုထိုးရက်လိုက်ပြီးကိုလန်ဆန်ကကားပေါ်ဝါဆင်းမို့နောက်ခန်းကိုကြိလိုက်စမှာသူ့မျက်လုံးနဲ့ပြူးကျဲသွားရလေ။နောက်ခန်းဆိုဖာကုံမမကွိကွိလေးအိတ်နေတဲ့မဟုရအိမ်တော်ကခြာတိတ်မှဖြစ်ပါတယ်။ဘာရီဖြစ်ကုန်တာလဲ။ဒီကလေးမှသူနဲ့ဘလို့ပါလာလဲဒုက္ခပါပဲ။မဟုရအိမ်တော်နဲ့မပတ်သက်ချင်ပါဘူးဆိုမှကွာ။သူရင်ဇော်စိတ်ပြက်စွာစုတ်တချက်တဲ့ဟိတ်ဟိတ်ဟိတ်ထောက်လန်ဟင်လောက်ခါနှိုးလေတော့မျက်လုံးလေးပေကက်ကက်နဲ့အိတ်ချင်မှုတို့ထလာတဲ့ကလေးမောင်သူရင်စောမျက်မှောင်ကျုံကြည့်ပြီးမင်းဒီကားရဲ့ဘလို့ရောက်နေရလဲပြီးတော့ဘယ်ချိန်ကငါကားပေါ်ရောက်နေရလဲအခုဘယ်ရောက်နေရလဲသူမေးရတော့မဖြေသေးပဲသူ့မိကွန်ပြန်ထုတ်နေကလေးရချင်းကြောင့်သူစိတ်ပြတ်စွာကြည့်ပြီးမန္တလေးကိုရောက်နေတာဟမ်ဟေးမငိုနဲ့လေဟာသူစကားကိုကြတော့ဟိတိုက်ငိုချလိုက်တဲ့ခြာတိတ်မှကြောင့်သူပင်စိတ်တော်ညစ်သွားရပါတယ်။မင်းညင်းကိုရိုက်တော့မှညင်းအိမ်မှာမနေချင်လို့အိမ်ရောက်ခိုးထွက်လာတာ။ရှင်ညင်းရောက်မျိုးရဲရောက်လာတော့မှကားရက်မပေးဘူး။ဟာ။သူစိတ်ရှုပ်စွာနဲ့ခေါင်းကစပင်းနေကိုဆွဲဆုပ်လိုက်ပြီးငါမန္တလေးကိုအလုတ်ကိစ္စနဲ့လာတာ။မင်းကကားပေါ်ပါလာတော့ငါမသိဘူး။ငိုမနေနဲ့။ငိုနေလို့မပေးဘူး။အခုဘာလုပ်မှလဲ။ဘာလုပ်ကြမှလဲ။မသိဘူးမသိဘူးငိမ့်ဘာမှမသိဘူးငိမ့်တီးရမင်းရိုက်ခဲရမှာ ਉਹ ပဲငိမ့်ရေဘိုးဘိုးပေါပေါကြကငုံနေတဲ့ကလေးမကြောင့်သူရင်ဘာလုပ်လို့ပါခံရမယ်မသိတော့ပါဘူးဒါကြောင့်သူစိတ်ကိုအတက်နိုင်ဆုံးရှော့ချကအခုမှတော့ဘာမှမထူတော့ကားပေါ်ပါစေအိမ်ထဲဝင်မယ်ဟုတ်ဒီလိုဆိုတော့လေပုတ်တင်ညိုလေးလို့ခေါင်းညိပြရဲ့အဲ့ဒီကလေးမကြောင့်ခေါင်းကိုဖြင်းညင်းစွာခိုင်ရန်လိုက်မိပါတယ်နောက်နေ့ရေကြုံလာတဲ့ပြဿနာကိုသူဘလို့ရင်ဆိုင်ရမလဲနော်မဟုရအိမ်တော်မှာမနေ့ကညနေတော့ဝုံတိုင်းကျဲတောင်းကျန်းနေပါတယ်။အဲ့တောင်းကျန်းသူကတခြားသူမဟုတ်မဟုရအိမ်တော်ရဲ့တခင်မကြီးဒေါ်ထိတ်ထားဆံမင်းဖြစ်ပါတယ်။ကိုရင်တော်ပေါင်းချဲ့ရင်ထားတဲ့ကြာမြည်ဖြစ်သူပျောက်ဆုံးနေရမို့ဒေါ်ထိတ်ထားဆံရင်မှာအပူလုံးတွေအုံကြွနေရလေ။အခုမနေ့အထိမြည်ရဲ့တရင်တက်တက်ပဲမကြားရလေတော့သူ့မမပို့ပြီးစိတ်ပူရပါတယ်။တခင်မကြီးအိမ်တော်ဒိန်ဒေါ်မြကြီးရဲ့ခေါ်တန်းကြောင့်ဒေါ်ထိတ်ထားဆံစိတ်ရှုပ်နေရပါကိစ္စလေပြက်သားစွာထွက်ပေါ်လာတဲ့ဒေါ်ထိတ်ထားဆိုင်ရဲ့အတန်းကြောင့်ဒေါ်မြကြီးရိုသေစွာအယူသေးပေးကဥတင်ထုံးနဲ့ဒေါ်ရွှေဦးရောက်နေပါတဲ့သခင်မကြီးသူတို့ကဘာလာလောက်တာလဲအလိုမကျစွာမေးလာသူကဒေါ်ထိတ်ထားဆိုင်ဖြစ်ပါတယ်ဟိုလေသခင်မလေးကသူတို့သားဆရာဝန်တွေနဲ့မန္တလေးကိုပါသွားတာတဲ့ဘာမ
မထင်မှတ်ထားတဲ့စကားကြောင့်ဒေါ်ထိတ်ထားဆက်မျက်ဝန်းနဲ့ပြူးကျင်ဝိုင်းဆက်သွားရလေတဆက်ထဲမှာလည်းမြေဖြူသူကိုစိုးရိမ်မှုနဲ့အတူသူရိန်စောရဲ့မိဘိုင်နဲ့တွေ့ဆုံမှုထွက်ခဲ့လိုက်ပါတယ်ဦးတင်ထိုးတယောက်ဒေါ်ထိတ်ထားဆက်ကိုတွေ့တာနဲ့မျက်နှာပူစွာဖြင့်ตาဒီမနက်မှာဖုံးဆက်အကြောင်းကြလို့ကျွန်တော်တို့လည်းတီးခဲ့ရပါအဲ့ဒီတွင်လည်းတောင်းပန်ပါတယ်ကျွန်တော်တို့ဘက်ကတာမမဟုတ်ပေမဲ့လည်းကျွန်တော်တို့ကပဲအနှွညွန့်တောင်းပန်ပါတယ်အခုကိစ္စတောင်းပန်ရုံနဲ့မပြီးဘူးဆိုတာမင်းသိပါရဲ့မောင်တင်ထုတ်ငါတို့သိကြတာမင်းတို့ဘက်ကငါမြည်ကိုဘလို့တောင်းဝင်ယူမလဲဆိုတာပဲသိကြတယ်စကားတွေအများကြီးမပြောချင်ဒေါ်ရွှေယူတခင်မကြီးကိုတောင်းပန်တယ်လို့ကြည့်ကတောင်းကိုဒီနေ့ပြန်လာခိုင်းထားပါတယ်တားလေပြန်လာနေပြီပြောပါရဲ့တခင်မလေးကိုကောင်းကောင်းမွန်မွန်ပြန်ခေါ်လာပါလိမ့်မယ်ဒီကိစ္စဒီလောက်ရိုးရှင်းနေလို့လားမတ်ရွှေယူမိမက်ပြိုလေးတယောက်ယောက်ျားတယောက်နဲ့တညာလုံးအတူရှိနေတာပတ်ဝန်းကျင်မှာဘလောက်ရှက်ဖွေရကောင်းလိုက်တယ်မင်းတို့မစင်စားဘူးလားအခုကိစ္စမှာညီတို့တာဝန်ယူုံနဲ့မပြီးသေးဘူးညီတို့သာကြုံမျိုးတာဝန်ယူမှရမယ်ဒေါ်ထိတ်ထားဆိုင်ရဲ့စကားကြောင့်ဒေါ်ရွှေယူပြပြတလဲပဲကျမတားလေးကဘလို့တာဝန်ယူပေးရမှာလဲငါမြည်လေးကိုလက်ထက်ရမယ်ရှင်ဗျာဒေါ်ထိတ်ထားဆန်စကားကြောင့်ဦးတင်ထုံးနဲ့ဒေါ်ရွှေရိုးဇနီးမောင်နဲ့တယောက်မျက်နှာတယောက်ကြည့်ပြီးအံ့ဩမြင်တဲ့သွားရကဒေါ်ရွှေရိုးကပဲဒါတော့မဖြစ်နိုင်တဲ့ကိစ္စပဲသခင်မကြီးတာနဲ့သခင်မလေးကခိုးပြေးကြတာမှမဟုတ်တာရှင်မတော်တဆလန်ခီးမှာပါတော့တာလေဒေါ်ရွှေရိုးစကားကြောင့်ဒေါ်ထိတ်ထားဆန်ရဲ့အကြည့်စူးစူးတွေဒေါ်ရွှေရိုးထက်ရောက်လာကငါမြည်ရလေလမ်းမရဟင်းရကစောမဟုတ်ဘူးရွှေရိုးရွှေပေါ်မြတဲ့ရွှေလင်ပန်းနဲ့အချင်းစိပြီးမွေးလာတဲ့ငါမြည်ရဲ့တိတ်ခါအတွက်ညီရဲ့သားငါမြည်ကိုလက်ထက်ရမယ်ဒါမှမဟုတ်ရင်တော့ညီရဲ့သားအမှုဖွင့်အရေးယူရလိမ့်မယ်ရှင်ဒီလိုကြပြန်တော့လေဒေါ်ရွှေဟုတားဖြစ်သူဒုက္ခမရောက်စေလို့ပါအဲ့ဒီအတွက်ကြောင့်ဩဇာညောင်လိုက်ဒေါ်ထိတ်ထားဆက်ရဲ့စကားကိုသာလက်ခံခဲ့ရပါတော့တယ်ဒါနဲ့အသက်ရွယ်အတော်ငယ်လုံးနဲ့ခလီမောင်လက်ထက်ပေးဖို့မဖြစ်နိုင်ပေမဲ့လေကောင်းမငိမ့်ချင်လေးပဲငိမ့်ခဲ့ရပါတော့တယ်။ဗျာသူရင်ကြားလိုက်ရတဲ့ကို့နာကိုပဲမယုံကျင်ဖြစ်သွားရလေ။သူတခါမှမတွေးခဲ့ဘူးတဲ့အိမ်နောင်ကြီးဆိုရာရောစိတ်တောင်မကူခဲ့ဘူးတဲ့အိမ်နောင်ကြီးဆိုရာရသူ့ထံမျက်စိလဲလာပါပြီ။ပြီးတော့ကို့ထက်15နှစ်လောက်ငယ်မိန်းကလေးကိုဇနီးမယားဖြစ်လက်ထက်ပေါင်းသေးရမယ်ဆိုရာရတော့ပို့ပြီးတော့ပဲစိတ်မရှိခဲ့ပါဘူး။ဟုတ်တယ်သား။ကလျာငိမ့်လေးကိုမှတားလက်မထက်တော့ဒေါ်ထိတ်ထားစင်ကအလွတ်ပေးမှာမဟုတ်ဘူးအတိတ်ပဲမရှိလိုက်တာအမေရသူ့မိင်းနဲ့သားဘာမှဖြစ်ခဲ့ကြမှာမဟုတ်တာဗျဒါတသက်အဖွားကြီးရုံမာတာဒေါ်သားတွေဖြစ်ပြီးမျက်နှာကြီးနီးရဲနေတဲ့တားကိုကြည့်ပြီးဒေါ်ရွှေကစိတ်မသက်သာစွာကြည့်ပါတားရေဘလို့ပဲဖြစ်နေပါစေမိမိသားလေးကိုတော့တစုံတစ်ခုမှအထီးကိုက်မခံနိုင်တဲ့အတွက်ကလျာငိမ့်လေးကိုလက်ထပ်လိုက်ပါတားရေမိမိတောင်းဆိုတာပါမိမိသားလေးတစ်ခုခုဖြစ်သွားမှာမိမိမလိုလားဟုတ်ကွယ်အတိတ်ပဲမရှိလိုက်တာမိမိရာအန်ကိုတင်းတင်းကျင့်ရင်စကားဆိုလိုက်ရပေမဲ့လေနောက်ဆုံးတော့ချေရပါတော့မိခင်ရာမျက်ရည်ကြောင့်အရာရာကိုအရှုံးပေးကကလျာငိမ့်ဆိုတဲ့ကလေးမောင်လက်ထပ်ဖို့ကလဲပြီးတခြားမရှိတော့ပါဘူးခက်ပြင်းပြင်းလေဘူးတစ်ချက်နဲ့အတူစိတ်တပ်ပတစ်ခုရှာဖွေမေရလေငိမ့်တော့ဘာမှဖြစ်ခဲ့ကြမဟုတ်ဘူးလေငိမ့်နေနဲ့ဦးလေးကိုလက်ထပ်ဖို့ဆိုတာတော့အိုးဘလို့မှမဖြစ်နိုင်လိုက်တာမင်းရဲ့ငိမ့်စိမ့်ညစ်စွာညှဉ်းညူလိုက်လေလေဒေါ်ထိတ်ထားဆက်မျက်နှာကြီးခတ်တင်းတင်းနဲ့တော်စန်းကလေးအညီညို့သူတပါးကဲ့ရဲ့ပြောဆိုမှာမလို့ခြင်းတော့ငါပြောနေရတာတပတ်အတွင်းမင်္ဂလာပွဲကျင်းပမယ်ငါ့ကိုစကားရှိမယ်မတွေးနဲ့ပြက်သားလုံးနဲ့မေမေကြီးရဲ့စကားကြောင့်ငိမ့်တော်စိတ်ရှုပ်သွားမိပါတယ်မေကြီးကပြောရင်ပြက်တယ်လုပ်ရင်လည်းပြက်ပြက်သားသားလုပ်တတ်တဲ့မေကြီးကြောင့်ငိမ့်စိတ်ရှုပ်ခံရုံမှအပါဘာမှမတက်နိုင်ပါဘူးတပတ်အတွင်းမင်္ဂလာပွဲဖြစ်မြောက်ခဲ့လေဒေါက်တာသူရင်စောနဲ့မဟူရအိမ်တော်ရဲ့တခင်မလေးကလျာငိမ့်တို့ရဲ့လက်ထက်ပွဲကစီကားလွန်လှပါတယ်နှစ်ဖက်မိဘတွေပြုံးပြောင်းကြည်နူးရလေလူကြီးမိဘစကားကိုအသာတကြီးနာခံတဲ့ကလေးနှစ်ဦးကြောင့်ဒေါ်ထိတ်ထားဆန်ပြုံးပြင်းပြုံးကျေနဲ့ပြင်းကျေနဲ့နေခဲ့ပါတယ်မင်္ဂလာဦးညမင်္ဂလာအိတ်ခန်းကိုကြည့်ပြီးညီချေပြားလက်ပြားတွေအေးဆက်လာကရင်းနေပါတုံရင်နေရလေအဖြူရောင်အဲ့ရထက်မှာနှီးစီဝေးရဲလေးရောလှလှပပအသည်းပုံစံပုံဖော်ထားတာကသူမအိမ်အောင်ကြသွားပြီဆိုတဲ့အတိအကျောင်းကြောထဲမှာပဲစိတ်တက်လာခဲ့ရလေဟေးအမေနောက်ပါစီရအတန်နဲ့တူသူမပခုံးပေါ်ပုံလိုက်တဲ့လက်ကြောင်းလက်ကအွန်လိုင်းမိပါတယ်အလန့်တကြားဖြစ်သွားတဲ့ကောင်းမလေးကိုအသည်းရောက်စွာသူရင်ကြည့်လိုက်ပြီအိမ်မယ်လေးဘာလုပ်နေရလဲရှမ်း
ငင်းသူ့ကိုအလန့်တကြားကြည့်လိုက်ခါလက်နှစ်ဖက်ကိုပူပြီးအကြောင်းမဲ့ပုတ်တက်နေဟိုဟိုလင်းဦးစော်ရင်အိတ်နဲ့နော်ငင်းငင်းနောက်မှအိတ်မယ်လीနော်သူနဲ့သူအိတ်ရမယ်ရောကြောက်လက်နေရဲ့ခလီမကြောင့်သူရင်ရည်ကျင်စိတ်ကိုမနှဲထင်းကမျက်နှာခက်တီတီနဲ့လင်မယားဆိုတာအတူတူအိတ်ရရဲ့ကွာအတူတူမအိတ်ရင်မင်းကိုယူပြီးကွာအလှထိုင်ကြည့်နေရမှာလားပြောစမ်းမအောင်မျက်ခုံးကြီးတွန့်ချိုးကမင်းနိုင်လူကြီးကိုကြည့်ပြီးငင်းဒီနေရာမှာအငွေ့ပြန်ပြီးပျောက်သွားချင်မိပါတယ်ဒီလိုပျောက်ွယ်သွားရင်လည်းကောင်းတာအိမ်အောင်ကြတာဆိုတာမှန်နေပေမဲ့လေငင်းရလဲသူ့ကိုမချင်းသူကလည်းငင်းကိုမချင်းအိမ်လိုလူနှစ်ယောက်ငင်းမချင်းမနဲ့တက်တဲ့လူကြီးလက်ထဲကိုငင်းအပြုတ်စင်ဘွားထိုးအပ်ဖို့ဆိုတာအိုးမတွေ့ရစီရပါဘလို့လဲအိမ်မှာလားကိုရောအိတ်ချင်မေဟိုဟိုလေကြပါတယ်လာစမ်းပါကွာအိုးဆွေကနေပွေးချီသွားတဲ့လူကြီးကြောင့်ငင်းရင်တွေဘယံပရာခုံရပြန်ပါတယ်သူရင်ခြာသိမ့်မလေးကိုအိယာပေါ်ချပင်အိတ်တော့စိမ့်ဖြောက်ဖြောက်အိကိုမင်းကဘာမှမလုပ်ဘူးဒါပေမဲ့ကိုရင်ခွင်နဲ့အိအိုးသူကအိယာပေါ်လှဲချပင်သူမခန္ဓာကိုယ်လေးကိုခက်တင်းတင်းလေးပွေ့ဖက်လိုက်တာကြောင့်ငင်းမျက်နှာလေးရဲ့ကအရှက်ပေါ်ရပြန်ပါတယ်သူမျက်နှာချောချောကြီးနဲ့ငင်းကိုငေးမောကြည့်နေတဲ့ဒီလူကြီးကြောင့်ငင်းမျက်လုံးတွေမှိတ်လိုက်မိလေပါလိနှစ်ဖက်ရဲ့ကအရှက်ပူပြီးမျက်လုံးတွေမှိတ်ချလိုက်တဲ့ခြာတိတ်ကြောင့်သူရင်ပြုံးလိုက်မိလေတကယ်ဥယိုင်းမလေးပါလေအချက်ဆိုတာဘာမှမသိရတဲ့သူ့ဘဝမှာလောလောလတ်လတ်မိမတယောက်တော့ရခဲ့ပြီဆိုတဲ့အသည့်ကြောင့်ရင်ဝဲတသိမ့်သိမ့်ဖြစ်ပေါ်ရင်နှက်ခမ်းချူတူကြီးကိုပြုံးလိုက်မိပါရဲ့မနှက်ခင်းနေအောင်ကြီးနုနုအောင်ပါညင်အိယာပေါ်မှာထကဘေးပတ်ဝန်းကျင်ဝေဝဲကြည့်မရောသူ့ကိုမတွေ့ပါဘူးသူမလည်းရေချိုးကဖိလိမ့်ပြင်ဆင်ပြီးကောင်းဝင်ပေါ့ပေါ့တထဲဝက်ခအပြင်ကိုထွက်ခဲ့လိုက်လေမဟူရအိမ်တော့သွားဖို့သူမခြေလက်နေကိုဥတီထွက်လိုက်လေတမီးဘယ်သွားမလို့လဲမနှက်စာမစားဘူးလားအိမ်ရှိကိုခြေလမ်းပြီးထွက်လိုက်စင်ပါပဲမိဖို့တွေကထွက်လာရင်ဒေါ်ရွှေရုပ်မိကွန်ကြောင့်ငိန်ရဲရဲလေးပြောရင်ငိန်အိမ်တော့ခဏသွားချင်လို့ပါဒေါ်တော်အိုးဘယ်ရဒေါ်တော်လဲတမီးရဲ့ဒေါ်တော်လို့ခေါ်မယ်စားအမေးလို့ပဲခေါ်ပါခွေအခုဆိုရင်တားနဲ့တမီးကလက်ထပ်ပြီးကြပြီလေသမီးကအမေချွေးမဆိုပေမဲ့သမီးပါပဲကွယ်သူမနာလျှောက်ခါပြောလာတဲ့သူ့မိမိကြောင့်ဂုတ်ထောက်ဆန်တယ်လေးကိုသူမနားနောက်ကိုညှက်လိုက်ပြီးဟုတ်ဟုတ်ကဲ့ပါမိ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 လို့ခေါ်လိုက်ပြီးတော့သူမနှလုံးထဲမှာနှွေးထွေးသွားရပါတယ်ငိန်ဘဝတသက်တာလုံးမေရဲ့ရင်ခွင်မေရဲ့အချစ်တွေအောက်မှာသာကြည်ပြင်းခဲ့ရမှာဒေါ်ရွှေရုပ်ဟာသူမလေးအတွက်မိခင်တူရောက်လိုက်တယ်လို့ဖြစ်ရလေရောတယ်သူမဘဝတသက်တာလုံးစီးစင်ဥစ္စာရင်းနဲ့ဘဝကိုလူလီသေးမရှိအောင်ဖျက်ဆီးနိုင်ခဲ့ပြီးမဲ့လေမိခင်တို့ရဲ့ရှင်ခွေနဲ့တော့ငိမ့်အမှတ်တကယ်ဝေးကွာခဲ့ရပါတယ်အခုချိန်ငိမ့်ရဲ့အနားမှာမိမိသာရှိခဲ့ရင်ဆိုတဲ့အတွေ့အကြုံဝင်ရောက်လာတော့ငိမ့်မျက်ဝန်းမှာမျက်ရည်ဝှက်တီလာရလေတော့တယ်ငိမ့်လာတာမကြိုက်လို့လားမေမောဟရအိမ်တော်ရောက်ခဲ့ရငိမ့်ကိုစူနေရဲ့မိန်းကြောင့်ငိမ့်နှကန်းလေးစုကမေးလိုက်မိလေတော်ထိတ်ထားဆန်မြေဖြစ်သူအလိုမကျစွာကြည့်ပြီးငင်းကအရင်လိုလူလို့မဟုတ်ဘူးဆိုတော့တိတ်တဲ့နဲ့ငင်းလေငင်းအခုတီကိုလာတာမောင်သူရင်စောတိတ်လားဟမ်ငင်းကလေးငယ်တအုပ်တက်ဖွဲခေါင်းငိတ်ပြလိုက်နေတော်ထိတ်ထားဆန်သူမဦးကောင်းလေးကိုပုတ်သက်ခါချော့မြူရင်မေရဲ့ငင်းလေးကအခုဆိုအိမ်အောင်ရှင်မဖြစ်နေပြီအိမ်အောင်ရှင်မဆိုတာခင်မုန်းတယ်မသိပဲဘာမှမလုပ်ရအောင်ငင်းလေးအခုချိန်မှာငိမ့်လေးကိုမေးရဆိုင်ုံမဲဆိုင်တော့တာငိမ့်လေးကိုပိုင်တာငိမ့်လေးရဲ့ခင်မမောင်သူရင်စောပဲငိမ့်နောက်ဆိုရင်စင်ကျင်မမယ်မေးမေးကြီးလေးကလိမ့်မလာမေးသိပြီးသားပါငိမ့်ကိုအားရင်အပြင်းနဲ့ပြုံးပြလာလေမေးကိုကြည့်ပြီးငိမ့်ပြုံးလိုက်မိပါတယ်ငိမ့်ဘွားရဲ့ပဲ့ကန်ရှင်မေးငိမ့်ရဲ့မေးချစ်တဲ့မေးရဲ့သူရင်စောဆိုတာခွဲစိတ်ပါရကူဘွဲရောင်စူးစမ်းနေသူတဦးပါမကြခင်အချိန်တွင်ဩစတြေးလျကိုပညာသင်သွားနိုင်ဖို့ရည်စူးစမ်းနေတဲ့သူတယောက်ပဲဖြစ်ပါတယ်။ကိုသူရိန်တို့ဟာတော်ပြီးတော်နေရပဲနော်။ခွဲစိတ်ခံထွက်လာတဲ့သူရိန်ကိုမြင်မြတ်တီပြောလိုက်ခြင်းဖြစ်ပါတယ်။သူရိန်မက်စ်ကိုဆွဲချုပ်ကပြောင်းပြလိုက်ပြီးတီတီထင်လို့ပါ။ကိုအဲ့လောက်လဲတော်မနေပါဘူး။တီတီမခုတ်တရုတ်ရင်ချားပါတာရယ်။ကိုသူရိန်ကိုတီပြောစရာရှိရဲ့တိတာ။တီတီနဲ့သူရိန်နားနေခံပဲရှောက်လာရင်တီတီပြောလိုက်တဲ့စကားကြောင့်သူရိမျက်ခုံးပင့်လိုက်မိလေတယ်။ဟိုလေရမင်းပြင်ရောက်နေတဲ့ကိုသူရိရမင်းအိမ်အောင်ပြုတ်အောင်မှာကြောက်သွားလေရောပြုတ်ရက်ခဲ့သူရမင်းပြူသူ့အိမ်အောင်ကြီးလည်းကံမကောင်းရှာပါဦးကိုသူရိရဲ့အခုသူ့မျိုးသားနဲ့ကွာရှင်းခဲ့ပြီပြောတယ်။အော်
all of that so be to no say nigger like by. A cool nita, to nay me, Matasa yard to him, hoja bala. Matasa nam hobu, Matasa yarore to remo, a day zora, a day mother target, gome lo, to a matter tali by. To rain seal up yarriro, Natima, Mimi nama, takeke, shimonili, Mimi ale, trima lo dune, don't like your life, pinia. Daddy alone, Pianaro, Tibo Mabova. Mimi, Tabianarino. Oh, Eda. Do Piabi Surawe, a yellow tea machine lave. Trimane da Sagari Pompanilia, Miguel. Dure a dot dinner by. Dada, Tamisa Gail winger. She get a diet, she then would a boy should be. Powder like Millie. She then woo, say to Dune, Ah Baba, Nitty like Lily. Does she you, Dapiato, Lanty Libby. Bapia Daleta, Bassim Pinole. A coati, basim a jello lello, minare migio, during satan a dog balaga. Ye damboo, she get a tie, pit her like her. Bamma pew, bamma pew, a go same be. Zaga soma, do a bodego, that do I like by. Does she are, dapiato a ye getiga. To me, daro papia do lemma do, like do allow. Oh, do dre, mimi pure ties, a pure liba, you do like not to me. How came mimi? Tamis a boy con why. ออกซานออกกะซะเปียวเผียวอีพังกั่วกูอยู่กะอปอเดอะแคนชิเอาตะแค่ไล่ไปอะแคนตะกะออตาจ้องพ่นဝင်ลาแก่เลยรอตูอะกระเดมมามาซั้นๆแห่ไอ้นี่เลยดิมาอเมยอู้ซอเดซะเปียวตีเผียวอีเผียวไปท่าราตอกละอูเนาะกระเดมเบยอะคงเล้บ่อติมเปียเปียวละไอ้ก้าวมาเลียวตูตะฉะตาจีบีดิเน่เปยตัวอะเลยหึตูเมกวนจาญะนาวนเลียตูแห่จีลาเลยตังเงินจีเน่ตังเงินจุ่นเนาะตั้วแก่เลยบ่ตั้วหลุดตาเลย ตะคนจีนมีลาได้ตัวอ่ะไอ้หยาบ่มาถ่เวตีจินเอาดาอะหยาหนีนี่ไปเอ้เอ้าเปียวแม่สกาวเสร็จไม่เปียวเวสกาวถิ่ๆอ่ะจ้องซีดิผิดเนี่ยตัวมาจ้ะตัวไอ้หยาจ้องถ่ากะกระเดมอฉิเส้นถ่ายไล่ไปเมียวบ่ตั้วหลุดตาเลยเมียปิ๊ดบ่ตัวเนี่ยตั้วละไงเบยตั้วเลยสรว่าอะเยจี้หลุล่ะบ่ตัวเนี่ยตั้วละเลยสรว่าเงี้ยตังเงินจีนหวยันเนี่ยตั้วละบ้ากว่า ไห้ถั่วลาได้ตุ๊ดตันไส้หลุไม่จ้ามูเลยย่อแช่ป่าวินเนี่ยตีตาลงมาเลยเม้งกูเมไอ้หนองเดซูราตะติยะเตยละกะละยะนี่หึอแม่แม่เทียนเปียวชะไล่เดตุ๊ดสกาป่าวยิญญูเนี่ยละไง้น้าไม่เลยเดด้วยเม็ดค้องเป็นเต็นไล่ค่ะป่าริเปียวเนี่ยละอู้ซอป่ามาไม่ตีตะหลุลงเนี่ยกะละยะญิงจาตุเรนซอไถเนียนี่เล่นเมียนซอตุ่มะนาหยอดตั๋วไปตะเซ็งหยอดจาเตยะเวข้าอุบผับไปสั่นเกนอกถ่านไล่ตั๋วเมีย ไอ้หนองเด๋ซูล่ะอแม่ยะเตยล่ะลูกมีเนี่ยดิณีบ่อ๋อญิงนี่วีเย่เนี่ยตั๋วบ่ผิดนี่ลูกเลยญิงนูอ่ะยูตะตาตั๋วจ๋าคาบัดตาบ่ผิดเลยญิงนูอ่ะตังเงินเจินนี่ลิบ่ตะคู่มาอลีเนี่ยมาทาเวป้อๆตะแหนเปียวนี่เอ๋ก้าวมาเลยจ้าตูเรนใส่ชุบซะซะเป็นนี่ทูพ่อยเม้งกูเม้งหยอดจ้าชื่อเหรอตะแม่ทาเตยล่ะฮะญิงเม็ดลงปิวกาตู้จิชื่อเหรอลิญิงหยอดจ้าอู้ตู้เรนซอลิตี้ดีตาเวเนาะ ตาเนี่ยเมียเมลิมโหดะตะชายอกจาคาอุบผับอยู่ไล่เยล่ะเมมะโลไม่มาเลยอู้ตุเรนซอญิงโอสงสารจิบิเมลาเนี่ยเต็มญะนาวอ่ะกုတ်แผ่จินเสียก้าวนี่บาเลยญิงโอเมียเปียวไล่ปองอ่ะตะชายอกจานอกโกงงั้นแต่ไล่ฉินเนี่ยเมียเทนนี่ดล่ะเวดีลุยดีลุยรอเลยရှင်ญิงโอบะโลไม่มาเทนเนี่ยแหละฮะบะโลมาไม่เทนมูงาไม่มาเวเทนเนี่ยโอ้ရှင်ရှင်บาลุดาเล ชุดเนี่ยก้าวไปไล่ได้ลุยจ้าญิงอแล่นจ้าถ่าออกมีเลยเลยตัวไอ้หยาบ่อาจารย์แบรนด์ผิดฉะไล่เลยอ่าเตยบ่วีตุ๊ดตาบ่เข้าได้อะไดแมไอ้หยาบ่อ่ะอะตีนถ่าเองแค่เจ๊ๆญีไล่มีเลยเลยตุ๊เมญนายาตุ๊มะชีง่งจ๋าล่ะกะเมี้ยอดีตั้นหลุดถ่าลุไม่ย่าเราเฉินเลยหึบ้าบ่าเปล่าเด้ไอ้หยาบ่อ่ะอะตีนจ้องถ่าเนี่ยก้าวมาเลยแล่นแน่ผักกูอะตีนไอ้หยาเนี่ยผิดกะทายนอกตะคา ตะชายอกจาคาวมะแฟ่เยอะหลอเมี้ยอกจาเมี้ยเตียงตะไส้ขับไปเมยีเววีเมี่ยววอนี่เนี่ยเจ้าหน่าได้ตุ่เมี่ยววอนี่อ่ะจ้อชั้นจินเสียก้าวนี่ไปเพ่ๆชิไม่ยอมมาเนี่ยฮะตุ่มะสกาจังตุ่หักกันเนี่ยยิงยอมมาเลยสัวบลุเลยเมี้ยเนี่ยงาเตียวินเล็ดแท้ถ่ายลินมะยาเรมอเมี้ยเนี่ยงาอตุ่นี่เพ่เลยยอมมาเลยไม่ข้ออูเลยฮึปีดีดีเมี้ยเนี่ยทาเนี่ยตุ่เมี่ยนาจ้อเสียก้าวนี่ดะโล ตุยตาช่างมาได้ชีตันโมญิงอัจจลงกาช่วยเปลี่ยนลายาบายกามาลีเยปုံซันโอจิบีอุยานี่เมตัวตุเรยเยบาตะเพียเพียตุมะขันนาโกลีนาโตกัดตัวรอกาวโอซวยอยู่กา
都谁拿来搞嘛哩着？哈嘿，把路打嘞！哈嘿，干了样呢？哈，没闹啦！都嘛那天刚我睡了耶，那看把路南来打着，都着哎呀我来来飘飘走多多，爷爷吧，出门路来那看把路啊，弯出这块路，什么不要刚路拉着，路飘都也辛苦的呢，这这这把呗。爷爷呢，得来来着啊，飘啥也对。你看那个弟弟了，冷没压力啊？都来点生意呢呢，没得讲了，失败他了，冷了便没压力。明天俺那也要得卡，在外头哪里一吃别的，得吃吃。你看那个哩，奶奶溜溜人，就他们边哦，绵绵溜呢，都来点呀，不都不要怕拉娃嘞。阿婆玩不拉真是呢，都你没一点级别，呸，老着。都嘛是个家，因为啥都嘛了，都这个善良了。都在算吃不来的，都没跟我讲嘛，你不必要舍得来要吧的。爸母母的那怕嘛，你也那个，面包里吃他还多，每一天几年压力啊，爸面里有骗你钱的呀。都人不老嘛，什么天朝来闹呗？都嘛也那看里有皮干难来个，吃得对啦。哦，得来来找你先生啊，对面路呢都阿男女家嘛，对面是你没有的，吃素啦，阿蛮的给哦。什么事呀？我就这块大皮白。哦，都嘛有吃热了，碰表面那个呀，一身的呀都盖出来了。都嘛嘞，地全身一身的哦，这么面那么皮呀白。哦，别，都那边哦，那个单片来插这个，都来那边拍来，把表面来拍匀。都把哦，我奶奶来的插这里着，都也那么空着的了了。你那家人，你等下这么你多着呢？我来不完了，你来了。嗯 ，baby 包啥哩啊？这是要讲老年人对，都嘛过了衰败个，都帮忙趁机来包的。你那所以呢，我阿妹不请我 baby 的，我请他来新年了耶。好啦，那看婆婆了，阿爹也是要讲了，梳头插发的。哎，你那看妈了，都干哪来边？谁么讲呢？喏，我得给妈阿六吧。那不的所以，我来不边面喏。不要不要，谁搞到的克里马了？是我妈肯定的不配，谁搞么你呢？克里马，吃点喏，不要啦呗。那看李叔啊，都应该呢，周围来的都嘛，都面都啥不配，常来米吧？啊，吃素啦，有这么样么包围你的？哎哩哎闹一下，大家怕么啦？对面都也等你阿哩阿龙嘞，阿苦罗阿龙那边多给阿爸呗，阿苦罗第二米的米哦，都应该呢阿那边。不都应该嘛？天没变来呢，都爱打皮路，哪个也罢嘞。等眼睛没你爸的呀，你一边嘛，公台的苦文笔谁会来哩嘞？如今哪有中来哩的阿龙苏铁个？我什么刚拿不过出来噻？嗯，你一面我呢表姐多呀嘞，我呢就公台才会来，没有得米做，罢哩嘞。年夜呢嘛，哪里也多压力嘞？我啊，哎，没有得米哦，给我的菜是你不啊？年夜我拿钱给压力。大了，我表嘞请他洗耶稣啦。对于我那母的账，也那苏你来压力。都嘛俺那小拉罗，我罗你要账，明明奶奶怪的苦嘛，我帮来米吧。但是的，都嘛对米来账，都嘛的白压力阿面，我对乌沙贝身上是骗你给你的嘞。我那对来，哎，没有得米哦，我那不留不得你们嘞。啊，对帮米阿说，都嘛那龙有不浪是给阿边嘛喂。我变啦，闹家人喏。前年我刚问了条家伢里咯，你哪一季来没来？哪样？啥子哪有？牛皮哪里的？你，你这这看那狗了？哎呀不啊，阿有他个，一边这不来两边，这搞破来些嘛？啊看我妈眼里有对伢里，啊看那要咋呢？你看那狗滴滴了，都来点血液呢，单片也飘了啦，乱你啊 baby， 哼。哎，这个我家伢里嘛，你努力混在哪里？你有乱的事的多啊，得查得要呢，别骂死你啊！你那领导拿钱这样来赚，都应该骂完。你面有的时间多呀吧？你们看啥节目乌耶？放米的，放地老米的账，都人面老的不拿吧？哪有进来的那哪一出你吧？什么变米的放的账，都嘛狗流破产，都来丢。碰死不来的，那把狗子来着，什么事也骗你的，吃肉嘛？没见没那瘦的个碰干来着 ，Hello，
ဒီချိန်ကြီးကြမှာပျော့ပျော့ဟာအခုလာခဲ့မယ်ဒါပဲအခုလာမယ်စကားအဆုံးမှာဖုန်းကိုပိတ်ပြီးငိမ့်နှစ်ဖူးပြင်လေးကိုငုံနှမ်းလိုက်မိပါတယ်ပြီးမှဆောင်းရင်ဘတ်ပေါ်ထိဆွဲချုံပြီးကကုံညိတထဲယူပြီးသူ့အခန်းထဲကနေထွက်ခဲ့လေခြံထဲကဥယျာဉ်ကထွက်သွားတဲ့ကြားမှာခန္ဓာကိုယ်မှာဥလွမ်းချုံပြီးခဲ့ဆောင်းဖယ်ပြီးငုတ်ထုတ်ထထိုင်လိုက်မိပါတယ်ဘာရီရများဥကိုဆွဲဆောင်သွားလို့ဒီချိန်ကြီးဥပြင်သွားရပါလေတွေးမိပြန်တော့စိတ်ထဲမှာအလိုလိုဝမ်းနည်းကလာရပြန်ပါတယ်မနက်9နာရီလောက်မှာသူရဲ့အိမ်ကိုပြန်ရောက်ခဲ့ပါတယ်တိမ်လို့ဝေဝဲကြည့်ပြီးတော့သူမရှိမနေပါဘူးအပေါ်တဲ့တကားကိုအသာတွန်းပြီးတော့ဖြန့်ကြည့်မိရဲ့လူကစိတ်တော်ရှုပ်သွားပါတယ်တပြန်လာရင်လားဖယားကန်းကထွက်လာရင်သူရဲ့မိမိနဲ့တန်းတွေ့ပါတယ်မိမိကသူ့စူးစမ်းသလိုကြည့်ပြီးပြန်လာပြီလားဗျာတော်ရွှေယူတားဖြစ်သူစိတ်ပြတ်စွာကြည့်ပြီးကိုကိုကိုကလေးမဟုတ်တော့ဆိုတာသိထားသူရင်စောနင်ဘဲချီလန့်လန့်ပြီးတော့ဘာရီလုံနေလဲဆိုတာကြည်နေတယ်မပြောသေးဘူးမေမေပါကိုစူလိုတာကိုသိနေပြီးသူနှုတ်ဆက်နေမိပါတယ်အမှန်ဆိုရင်ရမင်းနဲ့မပတ်သက်တဲ့တော့ဘူးဆိုတာသိနေပြီမဲ့လေဒုက္ခရောက်နေတော့လေရမင်းကိုပြစ်မထားနိုင်ခဲ့ဘူးဒါမိတ်ဆွေတငယ်ချင်းတန်ရောစင်မာလို့ပြောနေတယ်ဘသူကယုံကြည်မှာလဲဒါပေမဲ့သူ့လိပ်ပြသူ့တက်မှာတယ်ရမင်းပေါ်မှာဘာရောက်စင်မမပါဝင်နေတယ်တငယ်ချင်းတန်ရောစင်ကြောင့်သူဖေးမနေတာကိုသူသာသိနေပါတယ်မမေငိမ့်ပယ်သွားလဲမိခင်နောက်လိုက်ခါသိချင်တာတခုတော့အရေးစုံမေးရသေးတယ်မဟုတ်လေရင်လူကဒီနေ့ဆေးရုံမရောက်မှမထင်တော့ပါဘူးတွေ့ချင်လို့နဲ့မျက်နာလေးကိုမတွေ့ရတဲ့သူ့အတွက်တောကငရဲ့တခုလိုဝင်ဖြစ်ပါတယ်ဒေါ်ရွှေယူတားဖြစ်သူအမြင်ကပ်လို့နဲ့အတွက်ရှားမနေနဲ့6နာရီလောက်ကလေးကဝေယံဆိုတဲ့ကလေးလာခေါ်သွားတယ်တောစရာရှိလို့ပြောသွားတယ်ဝေယံလို့ပြောလိုက်တာနဲ့မျက်ခုံးနှစ်ခုကအလုံးလုံးတွန့်ကြုံသွားရလေအလိုမကျမှုတွေကြီးကကြီးဆိုးစွာနဲ့သူ့မိခင်ကိုပဲနှုတ်မဆက်နိုင်မယ်ရင်ခံစွာနဲ့အခန်းရှိရာပြန်လာခဲ့ပါတယ်မပတ်သက်ပါနဲ့ပြောထားရဲ့နဲ့ကွာအလိုမကျမှုတွေပူလောင်မှုတွေဟာသူ့ရင်နဲ့အလုံးရင်းဝင်ရောက်လာလေရောတဝင်တူချင်းဆိုတာနောက်ဆက်တွဲပါလာခဲ့ပါတယ်ချစ်မိပြီဆိုတော့လေအချစ်နဲ့တွေ့သူတိုင်းမျက်ကန်းတစေပါပဲလေလွတ်လပ်စွာရီမောနေရဲ့ငင်းကိုဝေယံငေးကြည့်နေမိလေကလေးတယောက်တစ်ဖွဲအပြစ်ကင်းစင်လို့နဲ့မျက်နာလေးနဲ့သူမျက်နှိုးရဲ့အဲ့ဒီအမျိုးသမီးလေးကိုကစပူရဲ့ရွှေစင်လို့မထည့်ရဲ့မကန်ရဲ့မျက်နှိုးစိမ့်နဲ့တွေ့တာခဲ့ရတဲ့အမျိုးသမီးလေးပါတပားနှမ်းယူခုဆွတ်သွားမယ်လို့ဘယ်တော့ခါမှမထင်ခဲ့မိဘူးအခုတော့လေတီရာရာမရဲ့အချစ်တလင်းပြင်မှာဒတ်တလို့အချစ်ရှုံးသမားဖြစ်ရှိနေတာလွဲပြီးဝေယံဘာကြည့်နေရလဲစားလေသူမကိုငေးကြည့်နေတဲ့ဝေယံကိုငိမ့်လှဲ့ကြည့်ပြီးတတိပေးလိုက်မိရဲ့လက်ထဲမှာလဲဝက်သားတို့တို့နဲ့ချောင်းပညာကရင်ဘေဘီလေးကခလီငယ်တူတစ်ဖွဲလှုပ်နေပေါ့ချစ်စရာကောင်းနေပါတယ်ဝေယံလဲငေးကြည့်မိရဲ့သူ့ကိုယ်သူရှက်ကိုရှက်ကန်ဖြစ်ကဟင်းရဲ့ပူပူခတ်တော့လိုက်နေလေအာပူလိုက်တာနင်ဟာလေအမျက်နှမောနေမယ်နဲ့မျက်ဆောင်လေးဝင်းကပြောလာတဲ့အဲ့ဒီကောင်မလေးကိုဦးရမေးသူကဝေယံပဲဖြစ်ပါတယ်ငေးတော့ကြည့်နေရပါစေချစ်ခွင့်မရှိလဲတနေကုန်ဝေယံနဲ့ရှောက်လဲပြီးည၈နာရီမှအိမ်ကိုပြန်ခဲ့လိုက်နေတယ်။ဦးကြောင့်အနှောက်ယှက်ဖြစ်သွားတဲ့စိတ်တွေကိုအပျော်ပါနဲ့စေးကြောခဲ့ပါတယ်။ရုပ်ရှင်ုံသွားကနှစ်ယောက်သာရုပ်ရှင်နဲ့ကြီးခဲ့ကြတယ်။အိမ်ထဲဝင်လာလေတော့မိမိကိုတွေ့လိုက်ရပါတယ်။မိမိကငင်းကိုပြုံးပြီးကြည့်ကပြန်လာနောက်ကျရင်တော့တမီးလေဟုတ်တယ်မိမိငင်းတငယ်ချင်းနေနဲ့ရုပ်ရှင်သွားကြည့်နေလို့ပါ။အင်းတမီးလေထမင်းစားမလား။မစားတော့ဘူးမိမိငင်းမုံစားလာလို့ဒါနဲ့ဦးပြန်ရောက်နေပြီလား။ပြန်ရောက်ပြီတမီးအော်ငယ်တငယ်ချင်းနေနဲ့လွတ်လပ်မှုအပြေဝခံစားလာရသမျှအိမ်ပြန်ရောက်လာလေတော့ငိမ့်စိတ်တွေညှစ်ထွေးလာရပါတယ်အပေါ်ရန်ခန်းကိုငိမ့်တက်ခဲ့ပြီးအခန်းနဲ့ခြေချမရဲဆိုရနဲ့ပြန်လာသေးရဲ့နော်ဂရင်မော်ထိုင်ကသူမကိုအေးဆက်စွာကြည့်နေတဲ့ဦးဘာစကားမှမပြောချင်တဲ့အတွက်အပေါ်ဝဲကုံကြီးကိုဆွဲချုပ်ပြီးအဝိတ်ချင်တဲ့ပြစ်ထက်ကလှဲ့ထက်သွားမယ်ပြုသူရင်ထိုင်နေရနေချလာကသူမလက်ကိုလှမ်းဆွဲလိုက်ပြီမင်းမငေါ့ဖြည့်ရှင်းချက်ပြဖို့စကလုံးနေမရှိဘူးလားကလေးအညီငိမ့်သူ့လက်ကိုစောင့်ယုံလိုက်ပြီနေတတ်တယ်လို့နေလိုက်တာကောင်းပါရဲ့ဥသူရင်စောဘာနကိုကရဒေါသစိတ်ဖြစ်နေတဲ့သူရင်မှာသူမစကားကြောင့်ထိန်ချုပ်ထားတဲ့ဒေါသကြီးပောက်ကွဲလာကမင်းဘာချိုးချိုးနေရလဲကလေးအညီဒီကောင်နဲ့မတွဲပါနဲ့ပြောထားတယ်အခုကတွဲယုံနေမကဘူးတနေကုန်ဒီကောင်နဲ့အတူတူရှိနေတယ်ဘာသဘောလဲပြန်လာတော့လဲမိုးချုံမှပြန်လာမင်းတော့ဘာရည်လဲကျမကိုလာမဆွတ်ဆွဲနဲ့ဥသူရင်စောကျမတို့ကတငယ်ချင်းရှင်တို့လိုမခောက်တတ်တဲ့ကြောင်တွေမဟုတ်ဘူး
Lapa Pusine, Yanalia, Jana Mali de Caron, Doda Yedine, Sushani by Dure Namles or Pianjibi, Mimbari Bioniale, Maybe go, Mabi Lam alone, Nga Mishidio, Minagui Mile, Hoda, Pamamalo. Oh, Dada, a chame machine, Chachi, the same may my dog of Ponsa Corral, Hanna Massal Nine Mene, the Yawin may mob, Yibi, Totara, Pada Bole. Nay no god, Tugare Sakarita, Dure Lenaga. Anna, meet in the Loma Hobo. Nyaint in the Loma Hoy, Anna, Pale Uturezo. Dumao, the air camp here, Yosuni Edua, Akuma, the air camp, Tiki Yabavi. Pishin Jabibo, the zone to cool, a pillow, a pishai. Era, nga. A chain doja, soaza, don't no god, Tramaja lies, Sagalonija. Nyaint the candazo, may libe. Pishin Jamma Pizzily. She was a galonim, Shabane. The mamma teaching, oh. She yet again, honey. She ne palupole tani me kaisari. Doz any. Meeting Harry shall be omnine. Meet the tabua. Not take how. Mimma saw gathering with machine. Saga soma, during a canny at Tadwali. Later die, do job you, ying ye, neighbor the tua, Babi mo, Piatan doyabari. Bajamo, Pishin at the zodia, Mapina yale, oo ye. Say to your daughter, Simapini amo, ye do ne sagama piobiada. A chain to cook, jagged we pit by. Nay, so then meet the law, don't you pick a bore. She means so red and mute the minute, but then yell, dear Leo. Nay, no loan thou, me long died doing it alone, not in yally. Da, Nanga jato book is a mimini net, dancing as he jenny. The rain tree, show me by. Boadre, no later, sip in ya, paragu payao. Let a cat lumada, she dory. Dilodo a chinny ma. But what he meant to do, solo ya merilla. Don't show you the out. Dapia do. Nangyazo, binyan in doameo, when it up bow. Ain't now that dope to dead way. Jang ye chemist and emia doye. A boot dogao. Dap a man again with diga. Dap nangyazo was so pianilla. Madalo miaula, die. Dap yin lulumum hold da. Durain say shows one. Then I'll put the libby. Ain't now jara neve. Die you a dead solo ya malami. Bara goodia pupua, die a meso, a me deala. Dowle, dabo die. A mansui, me menine, dao mdozi geno die. Daku ain't on the pinny we. Da pave lolo, the millennia now, pianji zigene. Da tibae, do nale on biobima, da doamava. A chaya, say a jo lo diamo, da neo, now on biomava. Nay and the chata chani amo, une umi bioni in sagalonio. Nyin chani yabare. Nay, now grandma, no tea, no navy. A cool, nay, target booty, since I need a new diet sickle. Nay, below, nalle be a malle. Matisse got dirt on me, chitin to cool down. Nay, yama, the sasa nudging the yarrow. Nay, that diesel pip by. A sasa yardre, Jesuba dure. Say, auntie, lie out no set purely a shaminja, during ekens got purely yabai. Ho yellow, Marsenia say to shimini robby melee. A cool chama. Jenny's up, but the cabure, Macy Risure, Diosing Arrow, Gili Jenny DM Hobala, Shawai, Maluwa, Akutima, Nara Dungi Jenny, Neo Kulu, Go Design, Piancin Pia Miaro, Nale Wentavari, Doza Gaja, Jamita Zelibo, Pion Libby, Linemia, Shane Doare, Say Susi Gale, Canaba, ha, Akuro, Ayaya Simpi Doavi, Nanio, the Kizu Dinetiva, Nadaikan, the Koga Denya, Ningadi out him. Many yell biolo. Nyazi, not I can lani beer. The gate is so demai, ha. Dale, Missy down in a goony dinner lap, lagoony beamo. Nisay te tamini nero. Ne ain't now yita, a simpy young josa. Okila. Need a cuckoo, send us some piamedre. Nay in do it up, do you buy yummy? Eva. Do raise a gaza, yummy nello web yoin, bianbio me by. Do maha, mau say gauzwane, mau shea tunnagetum hobala. Mau in do shinny alway. Yendu, Mangeliwe, Duma at that the Kuja, Yendu, Mangle will Koto Kemia, now diabai. Dajao, Mang Lilare, a chamale, Mau chitta seja, Shemi Mayan with my Bianco with me Biamai. Umadalo meow lie. Mianangeline, Mini and Yinja, do jokin lie. Da go a mabalu, meal banaka biomalin ye. Go, take your name shan ye. Go meal chicka idre, now damia junior. Nyapa go yo. Unenelima temis in our builder. Ain't now jabby, the nimaja dear, a tingalima. Uan you, tatabo sinzania, umulo mulao.
အမှန်ဆိုရင်ဒီပါရဂူပွက်မရတော့လဲဘာရေးလဲဦးလည်းအရင်စင်းရဲနေတဲ့သူမဟုတ်တယ်လို့ငိမ့်လည်းစင်းရဲနှုံချာနေတဲ့သူမှမဟုတ်တာဦးအနေနဲ့ဆရာဝန်အလုပ်ထွက်ပြီးငိမ့်အဖွားရဲ့လုပ်ငန်းတွေမှာဝင်လုပ်နေတာအဆင်ပြေနေတာဦးကတော်စန်းကလေးရငိမ့်သူရိတ်မြန်ဝန်တွေနီးရဲစွာနဲ့ငိမ့်ကိုအော်ပြစ်လိုက်မိပါတယ်ပြီးမှအာယူကမင်းမှတ်ထားဖို့ဟာငါဆိုတဲ့ကောင်ဟာဆုံးဖြတ်ပြီးရဆုံးဖြတ်ချက်ကိုမပြန်တတ်ဘူးဆိုတာပဲပြီးတော့ငါ့ကိုရွေးချယ်စရာလာမချပြနဲ့ငါလှုပ်ချင်ရလှုပ်မယ်မင်းမှပြောပိုင်ခွင့်မရှိဘူးပြီးတော့မင်းဖွားရဲ့အလုပ်မှာဝင်လှုပ်ဖို့မစိယုံနဲ့ငါဆိုတဲ့ကောင်ဟာတသက်လုံးသူများချုပ်မလှုပ်ဘူးဆိုတာမင်းသိချာမင်းငါ့ကိုမတားနဲ့ငါသွားစရာရှိရသွားမယ်စကားအဆုံးမှာလှဲ့ထွက်သွားတဲ့ဦးရဲ့ကြောပြင်ကိုကြည့်ပြီးငိမ့်မျက်ရည်တွေစီးကျလာရပါတယ်အမှန်တော့ငိမ့်ကိုပြောခဲ့ချစ်တယ်ဆိုတဲ့စကားတွေဟာအိုးရဲ့ဟန်ဆောင်စကားတွေပါလားလို့တွေးမိရောငိမ့်နှလုံးသားမှာစူးရှောင်စွာနာကျင်လာရပါတယ်အမှန်တကယ်ပဲသူရွေးချယ်ခဲ့တဲ့လမ်းတိုင်းရှောက်သွားခဲ့တဲ့သူရင်းစောငိမ့်ရှိနေသေးရဲ့လားလို့တွေးထားတဲ့ပုံမျိုးမရှိပါဘူးမိဘနဲ့ဇနီးမယားကိုပဲအသိမပေးလေပဲထွက်ခွာသွားခဲ့လေဘလို့အလုပ်မျိုးလောက်သွားရလဲဒီကမိဘရင်းကိုပဲအသိမပေးလေပဲတိတ်ဆိတ်စွာထွက်သွားပုံဟာနောက်ကျောင်းလုံးဝပြန်လှည့်ကြည့်ပုံမဟုတ်တော့ပါဘူးဥတင်ထုံးမှလည်းတားဖြစ်သူရဲ့လုံရကြောင့်စိတ်တို့ဒေါသဖြစ်ရလေတယ်ငင်းရတော့ဘာတစ်ခုမှမပြောလို့တော့သူကိုယ်တိုင်ကသူ့မောင်မခင်တွေကထွက်သွားနေပြီမို့ဘသူ့ကိုမှအပြစ်မတင်လို့တော့ပါဘူးသူထွက်ခွာသွားခဲ့တာတလကြာခဲ့လေပြီနေ့စဉ်သူ့စီဟာစာလေးတစာဖုံးလေးတကောခေါ်လီမလားဆိုပြီးစောင့်မျှော်ခဲ့ရတဲ့နေ့လေမနှဲခဲ့တော့ပါဘူးဒါပေမဲ့တနေ့မှသူဆက်တွေ့မလာခဲ့ဘူးဒီလောက်ဆိုရင်တိတ်တက်ပါပြီသူရဲ့နေမှာငိမ့်မရှိခဲ့ဘူးဆိုတာငိမ့်ဆန်အိမ်ကိုပြန်နေခဲ့တယ်။ငိမ့်တို့နှစ်ဦးဟာတရားဝင်ကြွားရှင်းထားခြင်းမရှိသေးပေမဲ့အမှန်တကယ်တော့ပြက်စဲလို့နီးနီးပင်ဖြစ်ခဲ့လေပြီ။တစ်လနဲ့နှစ်လကြာမြင့်ခဲ့သည့်တိုင်သူလုံးဝငိမ့်ကိုအဆက်အသွယ်မလုပ်လာခဲ့ပါဘူး။ငိမ့်ကမှမဟုတ်သူ့မိဘကိုပင်အဆက်အသွယ်နှုတ်ခဲ့ခြင်းမရှိလျောင်ပြတ်သားခဲ့သူဖြစ်ပါတယ်။တငယ်ချင်းတွေကြားမှာတော့ငိမ့်ကိုမိလာရဲ့မိကုန်တွေငိမ့်မဖြစ်ရှင်းကျင်လောက်ဖြစ်လာခဲ့တယ်။ငိမ့်နင့်လူကြီးပြန်မလာသေးဘူးလားငိမ့်နင့်လူကြီးအဆက်အသွယ်မလုပ်ဘူးလားငိမ့်နင့်လူကြီးဘယ်တော့ပြန်လာမှာလဲအဆရှိရဲ့မိခွန်းတွေကိုငိမ့်မှဖြည့်စရာမရှိခဲ့ပါဘူးအဆကလေးကမလွဲတာလို့ငိမ့်ကိုလက်ထက်ခဲ့တဲ့သူဟာအခုချိန်မှာငိမ့်ကိုလုံးဝဆက်သွယ်လာခဲ့ခြင်းမရှိတာငိမ့်ပေါ်တန်ရောစင်အမြင်တန်းလုံးဝမရှိဘူးဆိုတော့ပေါ်ပြနေတရမယ်အခုတော့နေသားကြခဲ့ပါပြီဟိုရင်လို့သူ့တန်းတလွမ်းဆုံမနေတော့ပဲပျော့ပျော့သာနေတတ်ခဲ့ပြီမို့ကလေးရငိမ့်ဆိုတဲ့သူမကတော့အခုနာကျင်မှုကိုအပြုံးနဲ့ဖုံးကွယ်နေတတ်တဲ့သူလေးဖြစ်လို့နေခဲ့ပြီဖြစ်ပါတယ်။အေယာရီမြစ်ကူးတရားပေါ်ကအေယာရီမြစ်ပြင်ကျဲကိုငိမ့်ငေးကြည့်နေမိလေ။မန္တလေးရောက်တုံးရောက်ခိုင်းစွမ်းဦးပုံညာရှင်စီကိုစွမ်းလာရောက်လှူဒန်းပြီးအေယာရီတရားကြီးပေါ်လမ်းလျှောက်လာခဲ့ခြင်းဖြစ်ပါတယ်။ဘာလို့လို့နဲ့ဦးငိမ့်ကိုထားခဲ့တာသုံးလကျော်များရှိခဲ့လိမ့်မယ်။တခါတလေသူအဆင်ပြေရဲ့လားလို့တွေးနေခဲ့မိရဲ့ကိုယ်စိတ်ကိုပဲကိုမုန်းချင်မိပါရဲ့ငိမ့်မန္တလေးတောင်တက်အောင်မလားငိမ့်အနာမှာလာရဲ့မေးလာသူကမန္တလေးတငယ်ချင်းတရားသိဖြစ်ပါတယ်ငိမ့်အေယာရီမြစ်ပြင်ကျဲရောအထိတ်ပဲမငေးကြည့်သူအစဉ်ပြေနေပါမလားတိတ်ချေရတဲ့တငယ်ချင်းကိုမေးလိုက်မိတာအခြားเจ้าရပါသူမပြန်မိတာတစုံတဦးရဲ့အကြောင်းဖြစ်ပါတယ်ကိုတငယ်ချင်းကိုရရဆက်ဆက်ပြစ်ထားခဲ့အဲ့လိုလေမုန်းချင်မိရဲ့နင်ဒီလူကိုမမေ့သေးဘူးလားနေ့ကိုမကျင်လို့ဖြစ်သွားတာ။နေကတန်းတနေသေးလားငိမ့်ရဲ့။တိတ်စကားကြောင့်ငိမ့်နှကန်းပါရောခက်လွင့်နေလေးပြုံးလိုက်မိရဲ့။တကယ်တော့ तू ကမင်းနေလာရောပေါ့။မမေ့နိုင်တဲ့ငါသာခံစားနေရတာ။ဟွန်း။ तू ကတော့ငါ့ကိုရောတတိယနေပါမလား။တငယ်ချင်းဖြစ်သူကိုကြည့်ပြီးတိတ်စိတ်မောရပါတယ်။အချစ်ဆိုတာဘာမှမသိခဲ့တဲ့ तू မဘဝရဲ့ဥမာ။အချစ်ဆိုတာကြီးဝင်ရောက်လာတာ။ချစ်တက်လာမှနာကျင်စရာကြီးနဲ့ကြုံခဲ့ရတာဖြည့်သိမ့်စရာမရှိခဲ့ပါဘူးငယ်ရန်ကုန်ပြန်ရောက်လေတော့သူ့အိမ်ဘက်ကိုငေးကြည့်မိနေတယ်သူနဲ့တူနေဘူးတဲ့အတိတ်တွေကိုတွေးပြီးတော့မျက်ရည်တွေကပါးပြင်းနုနုချက်လွင့်ချလာခဲ့ရပါတယ်ငယ်နေမကောင်းလားငယ်မျက်နှာကိုမှန်တစ်ချက်လိုကြည့်နေတတ်တယ်ဒေါ်မြကြီးလာမရဲ့မိခွန်းအတွက်ငယ်မှာဖြည့်စရာစကားတော့ရှိမနေခဲ့ဘူးငယ်ဒေါ်ရီမင်းနေရလေနောက်ထပ်တစ်ခါထပ်မေးလာလေတော့ငိမ့်ဒေါ်မြရဲ့ရင်ကမှမျက်နှာအငုံမိပြန်ပါတယ်။ငိမ့်လေပိန်လဲပိန်သွားတယ်။အစားလဲဒီရက်ထဲတိတ်မစား။ဘာတွေဖြစ်နေရလဲ။ဒေါ်ရီကိုပြောပါအောင်ခလေးရဲ့
ဒီကလေးကိုတော်မြတ်ရာသမီးရင်းလေးလိုချက်တာပါဒီကလေးရဲ့မိခင်မရှိရောရဲ့အချိန်ကတော်ရရပဲဒီကလေးကိုကုတ်သွေးသားအရင်လေးတစ်ခွဲချက်ခဲ့ရရင်မဟုတ်ပါလားတော်တော်များမြဲရီကြောင့်တော်မြတ်ကိုညင်အာယူခေါ်လိုက်လေညင်ကိုတော်မြတ်ဂရုဏာသက်စွာကြိတ်လိုက်ပြီညင်ပြောမဲ့စကားကိုအာယူရင်အချိန်အတော်ကြာမှညင်ညင်မှာကိုဝင်ရှိနေပြီဟမ်တော်မြတ်ရဲ့အံ့ဩသွားရတယ်လို့ညင်ကတော့မြဲရီနဲ့ညင်ဘလို့လောက်ရမလဲညင်ရင်သွေးလေးကိုအဖေမရှိပဲငင်းဘလို့မွေးရမလဲထုံးရဲ့သူမရှိတော့မှငင်းရဲ့ဝမ်းပိုင်မှာဖြစ်တည်နေရဲ့ရင်သွေးလေးကိုတိတ်ခွင့်ရခဲ့တာပါတုံးလာကြောကြောရှိတဲ့အဲ့ဒီဘိုက်ကလေးကိုငင်းတခါတလေပုတ်တဲ့တွေးမိတာသူမရှိလေမှတီးခဲ့ရဲ့ငင်းရင်သွေးလေးကိုအကောင်းဆုံးပြိုးထောင်နိုင်မှမလားဆိုတာဝင်ဖြစ်ပါတယ်ငားနေခန့်ကြားတဲ့အခါချစ်သူတွေအားလုံးအဆက်အသွယ်ဖျက်ပြီးတယောက်တည်းဘဝအတွက်ရုန်းကန်နေခဲ့ရတာတိတ်တော့အဆင်မပြေခဲ့ပါဘူးသူမရောဒီနေ့တွေတင်မှာအဆင်ပြေရဲ့လားအဲ့လိုတွေးမိပြန်တော့သူ့ရင်နဲ့ဆွေးသွားရပါတယ်တမင်အဆက်အသွယ်မလုပ်ခဲ့တာမဟုတ်ပါဘူးသူအဆက်အသွယ်လို့ရင်သူ့မယမကပြန်ခေါ်နေမှာတိနေလို့အဆက်အသွယ်မလုပ်ဘဲသူမလေးကိုတတိယစိတ်တွေအားလုံးရင်ထဲမှာသာတင်ထားခဲ့တာပါမြမပြည့်ရဲ့အငွေသက်တွေကိုအလွမ်းပြေခံစားရင်သူ့လေရင်ခွေကနေထွက်လာခဲ့လေတယ်လေရင်ခွေအပြင်ရောက်လေတော့သူတက်စီတစ်စီးကိုငှားလိုက်ပြီးအိမ်ကိုပြန်ခဲ့လိုက်ပါတယ်အိမ်ရှိကားရက်လေတော့သူရဲ့နဲ့အတော်ဆွေးသွားရလေအဖေနဲ့အမေသူမသူ့မျောနေလေတော့မှလားလို့တွေးမိတော့နှုတ်မဆက်ပဲထွက်သွားတော့နောက်တရချင်းတယ်လို့ပဲသူခြံတကားကိုဖွင့်ပြီးခြံထဲကိုအသာဝင်ခဲ့တော့အိမ်ထဲကပြောထွက်လာတဲ့မိမိနဲ့တန်းတွေ့ပါတယ်တာအမေငါးနှစ်လုံးလုံးခြေရာဖြောက်သွားတဲ့တောင်ပြန်တွေ့ရတဲ့အချိန်မှာဒေါ်ရွှေဥရင်နဲ့ဝမ်းသာလုံးပြီးတော့ပီတိမြဲ့ရီပားပြုံမို့အသွင်သွင်းစီးကြလာရတယ်ตาเยมินีနိုင်လိုက်တာသူ့ရင်ဘက်ကိုထုရရင်စကားဆိုနေလေသူလဲကို့ပြင်းနဲ့ကိုဖြစ်နေတဲ့အတွက်အမေစုလင်းလဲလင်စင်းခံမှုအသိမ့်ဖြစ်နေပါတယ်မင်းနဲ့ကိုယ်နေနိုင်လိုက်တာငါးနေလုံးလုံးဒီမေဒီဖေနဲ့ငင်းလေးကိုမင်းအဆက်အသွယ်မလုပ်ခဲ့ဘူးနော်လူမိုက်အေကန်နဲ့ရှောင်းလာတဲ့အခါမိခင်ဖြစ်သူမှာသူ့ရင်ဘက်ကိုထုရရင်လူမိုက်ကြီးဘလို့လုံးရမျိုးလုံးလိုက်တာလဲဟင်ဘလို့စိတ်မျိုးနဲ့အားလုံးကအဆက်အသွယ်ဖြတ်ခဲ့ရတာလဲပိုဆိုးတာတမီးလေးကိုမင်းဘာကြောင့်မငဲခဲ့ရလဲမင်းကြောင့်မင်းကြောင့်သူ့မှာဘလောက်ပြားများခဲ့ရတယ်လဲဆိုတာမင်းသိရဲ့လားမိခင်ရဲ့စူပူမှုတွေကိုခေါင်းငုံနေရဘာတစ်ခုမှပြန်ပြောနိုင်ခြင်းမရှိအောင်ခေါင်းငုံကြသွားရလေတောင်းမှန်နေဆိုတဲ့စကားကလွင်ตาဘာမှမပြောတတ်တော့မင်းตาဖြစ်သူကိုစိတ်ပြတ်စွာဒေါ်ရွှေယူကြည့်လိုက်ပြီးတောင်းမှန်နေဆိုတဲ့စကားနဲ့အယားယားတင်မိုးချီလို့ရယူလာသူရင်းစောမင်းတို့ဒေါ်ထိတ်ထားစံအရန်စိတ်ဆိုးနေတယ်လို့ငင်းရမင်းကိုစိတ်နာရီနားနေရဲဆိုတာမင်းသိရဲ့လားငင်းစိတ်နာနေရဲဆိုတဲ့စကားစုကြောင့်သူရဲ့ရင်နဲ့နှာကျင်သွားရပါတယ်ပြီးမှအပြုံးဝက်ပြန့်ဟန်ဆောင်ရင်ตาလုံးရက်တွေဟာသူ့ကိုအရင်ထိခိုက်စရာမရှိဘူးမေตาမရှိရဲ့ငားနဲ့အတွင်မှာသူလွတ်လပ်ပျော့ရွှင်နေမှာပေါ့လွတ်လပ်ပျော့ရွှင်နေမယ်ဟုတ်လားအဲ့ဒါမင်းထင်လေလင်ယောက်ျားမရှိပဲကလေးတယောက်ကိုမွေးခဲ့ရတယ်မိမရဲ့နှာကျင်မှုမင်းကဘယ်ကိုချင်းစာနိုင်မလဲအမေဘာပြောလိုက်တယ်ကလေးတယောက်ဆိုတဲ့မိခင်ရဲ့စကားသူနာတွေကိုစူးရှာရှာဝင်ရောက်လာခဲ့ပါတယ်ဟုတ်တယ်မင်းထွက်သွားပြီတမီးလေးငိမ့်မှာကိုဝင်ရှိနေမှန်းသိခဲ့တယ်အယံငယ်လို့နဲ့တမီးဟာမင်းရင်သွေးကိုမွေးခဲ့တယ်မိလေးကမင်းနဲ့တိတ်တူတာမင်းရဲ့တမီးလေးအခုဆို၄နှစ်ရှိပြီပေါ့မင်းမရဲ့စကားကြောင့်သူရိတ်ခန္ဓာကိုတစ်ခုလုံးလေဟာနဲ့ရောက်သွားသလိုအသေးစိတ်တချို့ကဝေဝါးထုံမှိုင်းသွားရပါတယ်ငယ်ဘလောက်တော့ကရီများနေခဲ့ရမလဲတွေးမိလေတော့အားလုံးကအဆက်အသွယ်ဖျက်ခဲ့သူသားမှားခဲ့သူဖြစ်ပါတယ်ဒါဆိုငယ်ငယ်ဟာမင်းနဲ့ရတဲ့တမီးလေးမွေးခဲ့ရတာဖဖွားရေဟဲ့တမီးတိတ်မပြေးနဲ့လေအိမ်ထဲကိုစူညံစွာဝင်လာတဲ့တားမိနေကိုတန်းကြသူရိန်နဲ့ဒေါ်ရွှေယူမြေဝန်းနေရတကမာကြီးစီကိုရှောက်သွားပါတော့တယ်နီနီရဲရဲခါဝင်လေးနဲ့အိမ်ထဲဝင်လာတဲ့ကလေးငယ်လေးကိုသူတွေငေးကြည့်လိုက်မိလေ။အဲ့နောက်အနောက်ကဝင်လာတဲ့သူမငိမ့်နှုတ်ကတိုးတိုးလေးရေရွမိရဲ့သူမအမြင်နာမှာငိမ့်သူ့ကိုတွေးလိုက်ရလေတော့ခြေလန်းနေတန့်သွားလေ။ပထမဆအံ့ဩသွားတယ်သူမမျက်နာလေးကနောက်မှတင်းမာသွားကဩဥသူရင်းဆိုပြန်ရောက်နေရပဲပြုံးလေကအပြန်လက်ဆောင်လာပေးရမေအစသမီးကိုထားခဲ့မလို့အခုတော့ပြန်ခေါ်သွားမယ်နော်မေငိမ့်လက်ထဲကအထုပ်တွေကိုဇပွဲပေါ်တင်လိုက်ခါ
သမီးငယ်ကိုလက်ဆွဲပြီးနာယာလမ်းတိုင်းပြန်လှည့်လိုက်ပါတယ်။မမေဖွားဖွားရင်းနဲ့နေခဲ့ချင်တယ်။သမီးစကားကြောင့်ငိမ့်သမီးကိုကောက်ပွေလိုက်ပြီးနောက်မှလာခဲ့မယ်။အခုဧည့်သည်ရောက်နေမမေတို့ပြန်ကြရအောင်။သူရှိနေတဲ့အရာမှာငိမ့်မနေလို့ပါအောင်။ပြက်ပြီးသားကျိုးကိုပြန်မဆက်ချင်တာမို့ငိမ့်ပါတစ်ခုမှတွင်ညိပြီးတော့မနေတာလှည့်ထွက်လာခဲ့ခြင်းဖြစ်ပါတယ်။သူပြန်ရောက်နေပြီဆိုတော့ငိမ့်လှုပ်တဲ့နာတစ်ခုဟာသူနဲ့ငိမ့်တရားဝင်ကြွားရှင်းဖို့သာလိုတော့ရဖြစ်ပါတယ်။ခဏလေးငိမ့်ခြံဝရောက်နေတဲ့ငိမ့်နောက်ကိုသူရင်ပြေးလိုက်လာခဲ့လေငိမ့်ခြေလန်းနေရက်တန့်သွားကရှင်နဲ့ကျမဘာမှပြောစရာမရှိဘူးဦးသူရင်ဆိုသူရင်သူမနာကိုပြေးလာပြီးသူမရှိမှပိတ်ရက်လိုက်ခါမင်းမှပြောစရာမရှိရင်လေကို့မှပြောစရာရှိရဲ့ရီဝေဆွေးမြေးနေလေသူမျက်ဝန်းနေရတစုံတစ်ခုခံစားနာခြင်းရသည်နဲ့ငိမ့်သူမျက်ဝန်းအကြည့်ကိုမျက်နှာလွှဲလိုက်ပြီးကျမတို့နှစ်ယောက်အတွက်အရာရာအဆုံးသက်သွားတာကြာပါပြီဘလောက်ကြာပြီလဲဆိုရင်၅နှစ်တောင်ကြာခဲ့ပြီပဲဟွန်းရှင်လဲရှင်လို့ခြင်းတဲ့ယာတို့တွေကိုယ်တွေရနေပြီမို့ကျင်းနဲ့နေပြီလို့ထင်တယ်အဲ့လိုပဲကျမလဲကျမမိသားစုကျမအတိုင်းဝိုင်းနေမှာအတော်လေးကိုနေသားကြနေပြီမို့ရှင်နဲ့ကျမပတ်သက်မှုဟာဒီမှတင်အဆုံးသက်တာပေါ့တမီးအမေကိုမြေးကိုပေးနေပူထဲမှာနှစ်ယောက်ရဲ့စကားပြောနေရမို့ဒေါ်ရွှေကမနေတာတော့ပဲမြေးဖြစ်သူနောက်ခေါ်ပါတော့တယ်ငိမ့်လဲရောက်ခမဖြစ်သူနဲ့တမီးကိုထည့်ပေးလိုက်မိရဲ့ကလေးခေါ်ပြီးအိမ်ထဲဝင်သွားရဲ့မိခင်ကိုသူရင်တစ်ချက်ကြည့်ပြီးကိုရိုနီယောပတ်သက်မှုဒီလိုလွယ်လွယ်အဆုံးသက်လို့ရသလားညင်သူ့စကားကြောင့်ညင်မျက်နှာပေါ်မှာမေပြုံးလေးတစ်ခုဖြစ်ထွန်းလာခဲ့ပြီးမှသူ့မျက်နှာကိုညင်စူးဆိုင်ခြင်းရတာပေါ့တိတ်ရတာပေါ့ရှင်တော့ကျမဘလို့ရက်တည်နေလဲတစ်ချိန်တစ်ခါမတွေးပဲနဲ့ငါးနှစ်လုံးလုံးရှစ်အိမ်မက်တွေနောက်ကိုကောက်ကောက်ပေါင်လိုက်နေကြတာမဟုတ်လားအဲ့လိုလူအတွက်ကျမအဆုံးသက်ချင်းဆိုတဲ့အရာတခုဘာလို့မလုပ်နိုင်ရမှာလဲ။ဒါဆိုငိမ့်ဆိုလိုတာတုံလုံးစွာသူတိုင်းမေးလိုက်လေနေရေခဲပြည့်တည်းများအေးဆက်နေတဲ့သူမမြောင်ရဲ့အကြည့်ရာသူ့စီကိုရောက်လာပါတယ်။ပြက်ပြီးသားကြိုးတခုဆက်ထုံးနဲ့ပြန်မဆက်ချင်မှုဥသူတိုင်းစော။ကျမတို့နှစ်ယောက်ပြက်စဲလက်ဆနဲ့တရားဝင်ကြွားရှင်းကြတာပေါ့။ငိမ့်တုံလုံးချောက်ချားစွာသူတိုင်းခေါ်လိုက်နေနေငိမ့်စီဟာရရှိလိုက်တာမထီမဲ့မြင်အပြုံးတစ်ခုဖြစ်ပါရဲ့အဲ့ဒီအပြုံးနဲ့တူငိမ့်ပြောလိုက်တာ sorry ပဲဥသူရင်စောကျမဆုံးဖြတ်ပြီးသားဆုံးဖြတ်ချက်ကိုပြင်ဆင်မှုနဲ့အစားမထိုးနိုင်တာတော့ရှင့်ကိုသိစေချင်တယ်ငိမ့်သူ၃လုံး၆ချားစွာခေါ်မိလေတော့သူမပခုံးတို့သာတွန့်ပြလာလေဒါဆုံးဖြတ်ချက်တိုင်းမပြင်းတော့ဆိုတဲ့အတိတ်ပင်များလားငိမ့်ထမင်းစားကန်းထဲမှာတိတ်ဆိတ်စွာထိုင်နေတဲ့ငိမ့်နောက်ဒေါ်ထိတ်ထားဆန်ရောက်လာပါတယ်ဖွာနေမကောင်းသေးဘူးမဟုတ်လား။ငိမ့်ဆိုးရိမ်စွာမေးလိုက်နေရင်ဖွားငိမ့်ကိုပြုံးပြပြီ။ဖွားနေကောင်းနေပါပြီကွယ်။မြို့ကိုဖွားသတိပေးစရာရှိလို့ပါကွယ်။တိမ်ဝင်သွားတဲ့ဖွားစကားတန်ရဲ့အဆုံးမှာငိမ့်ငိမ့်သက်နေမိနေတယ်။ဖွားမြည်ရဲ့အိမ်တော်ကြီးကိုဖွားစိတ်တိုင်းကြစီစဉ်ခဲ့ပြီ။အခုတစ်ချိန်မှာတော့ဖွားစိတ်တိုင်းကြပဲဆုံးဖြတ်ပေးပြရစေ။အဖွားအနေနဲ့သူရိစော့လက်ထဲကိုမြို့ကိုပြန်ထည့်မပေးနိုင်ဘူး။ဖွားစကားကြောင့်ငိမ့်ပြုံးလိုက်မိပါတယ်။ငိမ့်လည်းစိတ်ကူးမရှိပါဘူး။ဒါကြောင့်ငိမ့်ပြန်ပြောလိုက်တာဒီအတွက်တော့ဖွားစိတ်မပူပါနဲ့။ငိမ့်သူနဲ့ကွာရှင်မို့ဆုံးဖြတ်ပေးပါမယ်။ငိမ့်စကားအဆုံးမှာဖွားမျက်ဝန်းနဲ့အရင်နဲ့နေရာသတိထားလိုက်မိနေတယ်။ဖွားအမားတွေပါ။ကို့မြီးပေါ်မှာတန်ရုံးစင်ရီးရီးလေးမှမရှိတဲ့သူ့လက်ထဲကိုဖွားကစိတ်ချပြီးလက်ထပ်ပေးခဲ့မိတာ။ဖွားအမားတွေပါမြီးရဲ့။ကန်စီမယောင်ပေါ့ဖွားရဲ့။ငိမ့်လည်းငိမ့်ကိုတန်ရောစင်မရှိရဲ့သူ့တွေ့ခဲ့ပြီးမနေချင်ပါဘူး။ငိမ့်ဘဝကိုငိမ့်ရဲ့တမီးနဲ့အေးအေးဆေးဆေးပဲဖြတ်သန်းချင်တယ်။ငိမ့်ဘဝမှာဥသူရင်စောမရှိလို့ဖြစ်သွားပြီလို့သူ့ပေါ်ထားတဲ့ငိမ့်ရဲ့စိတ်တွေကပုံမှန်ဖြစ်နေမို့ဖွာစိတ်မပူပါနဲ့ဖွာ။တကယ်ပါအသက်ကြီးမှဖွာကိုလည်းတော့ကရီမပေးချင်တော့သလိုငိမ့်ကိုမချစ်တဲ့သူရဲ့ရှင်ခွေကိုလည်းငိမ့်မလိုအပ်တော့ပြီမို့ငိမ့်ရင်နဲ့စိတ်တို့ဟာပဂရိတိုင်အေးချမ်းနေခဲ့ပါတယ်။သူရင်မင်းစီအောင်ဝင်တယောက်ဆိုတာတရိထအောင်မင်းစော်တိုက်ခန်းကိုရောက်လာကသူရင်တယောက်မိုးခွဲနေခြင်းဖြစ်ပါတယ်မင်းငါနေရောဝန်ခံစားကြည့်စမ်းပါကွာငါဘလို့ခံစားနေရလဲဆိုတာငါမျောလင့်ခဲ့တာငါပြက်လိုက်ငိမ့်ပြောနေမယ်ထင်ခဲ့တာကွာငါပြီပထွက်ပြီးပညာရီထက်သိမ်းခဲ့တယ်ဆိုတာငိမ့်ကိုငါခွန်အားငါအင်အားနဲ့ထားခဲ့ခြင်းလို့ငါပညာရဲ့နောက်ကိုအမောတစောလိုက်ခဲ့တာကွာအခုတော့ကွာကောင်းငိုင်းဆိုင်ကြရင်ယောက်ျားတက်မဲ့မျက်ရည်လဲနေရင်မြေအိုးနေရနီးရဲလို့နေတယ်။သူ့ရည်ထဲမှာမိတမျှပူလောင်နေတာဘသူသိမှလဲ
mean by galley, mean mediane, mean me. Name by galley, name a mediane, name medi. A man or mean by galley, new. Shady be a saddle pecker, mean marvelly. Ho by, new, nanny lolo, a saddle pecker me ya, do mammy pier by. Era, name netto, bobby wiggle as he get out, dearly. Do no longer, not a yally pier by. Nye, do mammy, jay obi. Nyawani, made you lie door. Do ma boyne, do mazaga than the chua. Nalong thou, then ye bunet, pepian like dine. Bula najin nia, but to dimale. Da? The petel, ye dine, thou jibi. Doshe you tapin mo, shine like me by. Da bacon, cup of one so guy. Ned day be the lune. Bacon, cusses that don't tell bolibi. Attain ye a my shiba de ye, da ye. Sego e tava. Saga so ma. Letra dore, Miguel, to the chair we jibi. Rena layama, lego, tauta libi. Sego, e tawari la mi, eh? Balo bones and munet, say nay malibia. Akuzui, nia, to no kaga di pinia, a mi mamma tia. She will lie, mia, mia, waima, pi, I nigeli. Boa dre, go josa gitemia, a ya aloa, a kuro, deido, pika ya babi. Bien lie, do mane do, midazu boa de ku. ပြောပြောရွှေရွှေတိဆောက်မယ်လို့ဆုံးဖြတ်ခဲ့သည်မြတ်အရာအလုံးဟာအခုတော့လေမွန်ကျက်လာတဲ့စိတ်เสียသူ့အုံနောက်အလုံးဘလာကျင်းစီခဲ့လေအတွေ့တစားချူဟာဟိုတစားဒီတစားသူမအခန့်ရှိရငင်းသူမြတ်ဝဆုံးမိတ်ချလိုက်မြေချက်တယ်ငင်းရဒီစကားအပေါ်ရစကားလုံးမဟုတ်ပေမယ့်မင်းကိုကိုတကယ်ချက်ခဲ့တာပါကွာအချိန်တွေသာနောက်ပြန်လှည့်လို့ရှာရင်ပြန်လှည့်ချင်ပါသေးရဲ့အချိန်တွေသာ အရင်ချိန်နေပြန်သွားပြီးရှာနေလွန်ခဲ့တဲ့9နှစ်ဆိုတဲ့အချိန်ကိုပြန်သွားပြီးတော့သူမလေးကိုစိတ်ချမ်းသာထားမိမှာအမှန်ပါတခင်မကြီးဒေါ်ထိတ်ထားဆန်တဲ့အတူရောင်းလာတဲ့ရှင့်နေဦးမြသာကြောင့်ဦးတင်ထုံးနဲ့ဒေါ်ရွှေဦးမျက်လုံးတွေပြူးသွားရလေပြီးမှနောက်ပါစီရနေအိမ်ထဲကိုလှမ်းဝင်လာတဲ့ချွေးမဖြစ်သူကြောင့်တစုံတစ်ခုဖြစ်ပေါ်တော့မှရှင်းမိလိုက်ပါတယ်တခင်မကြီးဘာကိစ္စရှိလို့လဲမသိ
so pama went and libe, Utin tonetto shue yo, the lazy jiga. A chamaro, do ye mine, mino yeta turezo, quashemo kisare. Pia, she? Limia nealo, then draw pica, diamina dia, genizimare. But what guabi me piolule? Huh? Along ye a jiria, lega de drizia, Judy go puyang, de dasa wika, senai, dureo, drila yali. Below a pipi. จนอนี่เนี่ยญิ้วกว่าရှင်ไปมาบ่ฮู้ล่ะอลกานี่ทะเคมมาย่อซาจอกผู้ช้องนี่บ่เอาแม้บ่ตูเรยะสกาจองดอเทยทาเซ่เมียนนายตกมงตวากะเมมิ่นบ่าเปียวไล่เดทะเคมมาอีจ้าเดไตมาเวเมทีแม่เมียนปงซันเนี่ยเปียวนี่เลยตูเรยจองญิ้งนักคันนี่โอ้ผิดไก่ทายชิ่มะกว่าเลยจม่าร่อกว่ามาเวตูมะสกาจองตูมะนาตูกั่นลาไล่ไปเอ้าเมเน่กูเกยซามอกูโรเนี่ยเอาไปซุยนุ้ยจ้าล่ะบ่ อู้ตุเรยซอตุเรยซอเฮ้ตาเฮ้กานาวปาเสียสุญญะตันนี่โอ้ตูกะยุไม่ใส่ไหนเนาะบ่าวเฉยะตูเยละกุซวยปิฉันนอกผ่านมาชื่อเยตะทะตะไอ้นี่ชื่อเอาลาแก่ไล่เลยไอ้นี่เยยอดอตูมะโอ้ไอ้นี่แท้ปิตูตะกะมาโยเป็ดฉะไล่เลยอู้ตุเรยซอชิบาลุดาเลยมีวนเวนต่องนี่เยญะลงนี่เนี่ยตู้โอจีปิออนี่เลยแช่เด ผู้เส้นหล่าปะลงเนี่ยตุ้มะเพ่นน่ะเลียวตุ้มะต่อมะแค่ตันจี้ไล่ไปคณะกุบมาหวิดทายจุติกกกูซวยจุกกะซะเว้บ่อเป็ดตินไล่ไปปีมาตุ้มะโอ้ซูชะชะเมียนวุนนี่เนี่ยเปลี่ยนจี้ไปเมเน่กูอ่ะกว่าเช้มาผิดมาล่ะชีวีนี่เนี่ยเมียนวุนอจี้เนี่ยเมลาเนี่ยตุ้มะเมียนวุนอจี้โอ้ญิ้งช่องไปชื่อจม้าเปียวไปหมอล่ะอู้ตุเรยซอจม้ารู้เหนี่ยวกะหญิ่อยู่ลงมะเนี่ยสะสั่นเอ้มาชื่อนี่ล่ะชื่อแลอติเว้ ပြက်ပြီးသားကြိုးတစ်ချောင်းကျမပြန်မဆက်ချင်ဘူးဦးသူရင်ဆိုပသူပြောလဲညင်ကိုရောနှစ်ယောက်ကြာပတ်သက်မှုကပြတ်တော့သွားပြီလို့မင်းကဘသူပြောလဲမင်းကိုကအပိတိုင်စွန့်လွတ်လိုက်မယ်လို့မင်းထင်နေရလားဟမ်လောင်ရဲလိုက်တဲ့ညင်ရဲ့တိုးတက်တဲ့အတန်လေးတစ်ခုပြီးတော့လောင်ပြုံးတဲ့အတူညင်ရဲ့မျက်နှာလေးကချိန်ကြိုက်ပုံတစ်လုံးလို့ပောက်ွယ်တော့မယ်အနေထားနဲ့အပိတိုင်မစွန့်လွတ်ခဲ့ဘူးဟုတ်လားဒါ
ဒါကြောင့်ပ
babian nunu libo, nuinjanari, mierio, len lunu line, pesha laika. Below a singer, peomule, uturin soye, pebao. She a singer, tama jaja madi. Palule, palutamo, nanilolo, upika, puna, kea, uturin ye. Nati, kea, calone, with an ari jaw, nyenia with an adre, nyenthusia, nyen pigeon yet the two jaja mai. Any pigeon jago, jaga yarino, nyen canai, shibamla. ញញចាចមកទេទូសៀភីရှင်ចက်တွေကိုញញနှလုံးသားទូភីရှင်ចက်တွေကိုခဏရင်ရှိဖို့ရောញញတကယ်တမ်းကြာအယားယားအားလုံးဟာသူ့မာရီတာဖြစ်ခဲ့လေအဲ့ဒီမှာသူ့မလေးကိုငါနှလုံးလုံးအဆက်အသွယ်မလုပ်ခဲ့အကျိုးတွေသာဖြစ်ပါတယ်တကယ်လေတကယ်ကိုတောင်းမှမှာတယ်ငါနှလုံးလုံးမင်းကိုအဆက်အသွယ်မလုပ်ခဲ့တာကို့ဘဝမှာအများကြီးမှားခဲ့ပါတယ်ញញရေ သူစကလုံးနေကြောင့်သူမနှကောက်ဖိကိုင်လိုက်ပြီမချစ်ခဲ့လို့မဆက်တကယ်အောင်မဟုတ်လားနာနာကြင်မေးလိုက်တဲ့သူမစကလုံးကကွဲအပ်တုံရင်နေပါတယ်အချစ်ဆိုတာဘာမှမသိခဲ့သူမဘဝတွေကိုအချစ်ဆိုတဲ့အရာကြီးကမျက်စိလဲဝင်ရောက်ခဲ့မှာမဟုတ်လားချစ်တက်လာပြီဆိုကမှချစ်ရသူအမျိုးသားရဲ့ရဲ့ရဲ့ဆက်ဆက်ဥပ္ပခါပြုတ်မှုတွေချာမှာအလူလဲခံစားခဲ့ရတာသူမမဟုတ်ပါလားမျက်ရည်နဲ့သူ့မိကုန်ပြန်ထု
ချစ်ခဲ့လို့မဟုတ်ဘူးမင်းတို့ကိုချစ်ခဲ့ပါရဲ့ညင်းရဲ့မဟုတ်ဘူးအဲ့ဒါရှင်းညာတာရှင်ဘယ်တော့မှကျမကိုမချစ်ခဲ့ပါဘူးနားနှစ်ဖက်ကိုပိတ်ပြီးမျက်ရည်တွေနဲ့သူ့ကိုညှင်းဆန်နေတဲ့သူမလေးသူမမျက်နှာနုနုလေးထက်ကမျက်ရည်တွေကိုသူမမြင်လို့တော့ပါဘူးအဲ့ဒီမျက်ရည်ကိုမြင်လိုက်ရလေတိုင်းသူလဲနာကျင်ရပါတယ်ညင်းသူသူမပခုံးလေးကိုခပ်ပွားပွားလေးစုပ်ကင်လိုက်ခါတက်မနွေနွေကိုရှိုက်လိုက်မိလေပြီးမှအခုချိန်မှာပြောပြလဲမင်းယုံမှာမဟုတ်ဘူးဆိုတာကိုသိနေပါရဲ့ညင်းရဲ့ဒါပေမဲ့မင်းကိုချစ်ခဲ့တာတော့အမှန်ကန်ပဲဒီစကားအလိညာမပေါ့ဒါဆိုငါးနှစ်လုံးညင်းကိုလှဲ့မကြည့်ခဲ့ရလဲဘာလို့ညင်းကိုဥပိ္ပခါပြုတ်ခဲ့ရလဲအဲ့ဒီဖြစ်ကိုညင်းအရင်သိကျင်နေခဲ့တာပါငါးနှစ်လုံးညင်းသူ့ကိုမျောလင်းခဲ့တာမဟုတ်ပါလားသူရင်သူမလေးပခုံးသားလေးကိုဖိညစ်လိုက်ပြီကိုမှားခဲ့တာပါကို့အတ္တတွေအရင်ကြီးခဲ့တာပါကိုကမင်းပြောသလိုကို့ရာထူးနောက်ပဲလိုက်ခဲ့မိရဲ့အဲ့ဒီအတွက်လဲမင်းကိုကိုပစ်ထားခဲ့မိတာဝန်ခံပါတယ်ဒါပေမဲ့မင်းကိုကိုတကယ်ချစ်ခဲ့တာပါကွာဒါလေးတခုတော့ယုံကြည်ပေးပါညင်းရဲ့ဟမ်သူ့လက်တွေကိုဖယ်ချပြီးဆိုဖာပေါ်ထိုင်ချလိုက်ခါသူမငိုချပစ်လိုက်ပါတယ်ပြီးမှအာယူကစကလုံးနေနဲ့ပြန်လဲခြေပလိုက်တာရှင်သိလားရှင်ထွက်သွားကြရဲ့ကျမရှင့်ကိုမျောနေခဲ့ရရှင်သိလားမခေါ်မန်းသိရဲ့ရှင့်ဖုံးခေါ်လာမယ်အချိန်ကိုမျောလိနေခဲ့တာရှင်သိရဲ့လားရှင်ကျမစီပို့လာမယ်စတဲ့ကြောင်မျောလိနေတာရှင်သိရဲ့လားကျမလေနေ့တိုင်းရှင်ဘယ်ချိန်ပြန်လာမလဲကျမနေ့တိုင်းမျောခဲ့တာရှင်သိရဲ့လားဥတုရင်ဆိုခလေးရဲ့နာကျင်ခဲ့ရသမျှခံစားခဲ့ရသမျှဖွင့်ထုတ်နေတဲ့ချစ်ဇနီးရဲ့နာကျင်မှုသူနားလေလိုက်ရပါပြီချစ်ဇနီးရှေ့မှာဒူးထောက်ထိုင်ချလိုက်ပြီးလက်ဖွာနုနုလေးကိုစုပ်ကင်လိုက်ခါသူ့ဘာမှာကန့်လိုက်မိလေတောင်းမှန်ပါတယ်ဆိုတဲ့စကားလုံးနဲ့စင့်ပြောနေလေလုံလောက်မယ်မထင်ပါဘူးဒါပေမဲ့လေတောင်းမှန်ပါတယ်လို့ပြောပြရစီကိုလုံရဲ့အတိုင်းမင်းကိုနာကျင်စီခဲ့ရကိုသိပါတယ်ဒါပေမဲ့ညင်းရဲ့ကို့မင်းကြိုက်တဲ့အပြစ်ပေးပါကို့ကိုကွာရှင်းမယ်ဆိုတာလွင်ကြံတဲ့အပြစ်ပေးပါကိုတကယ်တောင်းပန်နေတာပါညင်းရဲ့သူ့မျက်ဝန်းမှာမျက်ရည်နဲ့သူ့ဘာပြင်မှာကြဆင်းနေရဲ့မျက်ရည်ဟာသူ့မလက်ဖွားတွေထိစုပ်ကုန်ပါတယ်ယောက်ျားတက်မဲ့သူ့မရှိမှာအယားယားအရှုံးပေးပြီးသားဖြစ်နေတဲ့အတွက်ချစ်ရတဲ့အမျိုးသမီးလေးစိတ်ချမ်းသာဖို့သူ့ဘာမဆိုလှုပ်ပေးဖို့အစဉ်သက်မှာညင်းသူ့မျက်နှာကိုစိတ်စိတ်ကြည့်ပြီးညင်းပေးမဲ့အဖြစ်ကိုရှင်အမှတ်တကယ်ခံယူရဲလားပြီးတော့ညင်းပေးမဲ့အဖြစ်ကိုရှင်လက်ခံနိုင်ပါလားကြည်ဝေစာမင်းနဲ့ငိမ့်မြဝန်အင်အားအကြည့်တွေကိုမြဝန်ရွယ်ရည်နဲ့သူတွေငေးကြည့်ရင်မင်းတောင်းဆိုသမျှဘယ်ရောက်မဆိုကိုလှုပ်ပေးဖို့ဆုံးဖြတ်ပေးပါပြီငိမ့်ရဲ့သူ့စကားကြောင့်ငိမ့်ကျေနဲ့စွာပြောလိုက်ပြီကျမအပြစ်ကျမတောင်းဆိုမယ်ရာရှင်ဘွားတစ်ခုလုံးနဲ့တတ်ဆိုင်နေရဆိုရင်လေကျမတောင်းဆိုတာကိုရှင်လုံနိုင်မလားဥသူရင်ဆိုဘဝနဲ့ဆိုင်နေတဲ့လားဒီတစ်ခုကသူ့ကိုချုပ်မဲ့ချုပ်ွက်ဆိုတာကိုသိနေပေမဲ့လေအဲ့ဒီချုပ်ွက်ကိုသူကြည်ကြည်နဲ့နဲ့ခံယူရမိတာဘာလို့လဲဆိုရင်သူကအပြစ်ရှိသူမဟုတ်ပါလားပြောပါ
没拿过没挂什么水，没当手的面，过来要被我现在骂呗，当手的哭吧呗，低的哭呗，先露不要嘛。哎呀，先是要为老家出来吧。嗯，没听没听的，都骂是干啥？都没有拿按我多呀哩。哎哩，按我木奈都，都把这哭嘛变没表来了，算俺多呀吧哎。哎呀，我娘呀，没听没明明那边呢，都有这边，不露嘞，先露哪样啦？怎么听到了？先不露哪嘛哦，露给人俺那家了，先压住转，先约钱给他呗。啊苦嘞，先压住呢，先露个呗，先约嘛，怎么定你吧？有多人说耶 ？Sorry 吧，有多人说，现在怎么？爹妈人送到家了不？自家送嘛咯，你那节目人呢？都一些伢呢，乱穿乱开来的。你一段，这种这口味没露别奶奶多，你没露爱到一毛，你那提拔的面嘛，无言。没见那没水，故事也为了个孙老奶奶。俺老是呀，家里呀都是家长，都妈没有那样撇多呀哩。家长这个妈是少奶奶，都妈起来呢，十点多下边都来起来。是，是的给表了啦。没有见奶奶面窝里呢，都见没来，都妈里长。都爷爷里表演，哥们伢吧哦，这个表啥吧？没那个，没管什么水，哥没骗时间来摘，骗哥老表面人。第六，奶奶那来要比你要，你没用进来骗你伢吧哎？比嘛，都面闹谁在接？谁伢多？谁送老表？他们六点半呢，谁的伢嘛呢？我突然说，谁老来妈妈啦？突然呀，都妈里闹多少那个病？农年路呢，都妈那可有少干来？哥不话嘛，明日得米了呗，留俺爹做啦。哥底下多为人，哥压住的，哥讲不对，明老么留俺到呢。哥吃伢的没有的，哥不话嘛，留俺爹。咋的哭了？哥真表也话的瓜，没有哥吃的。哼，人转东边农老的乡外老狗呗，算了没得啦。人都兄弟辈我得米的，是那嘛，都也隔离的农场，进农农家。年雨咋了给呀吧哎，大妹妹，年都上几呀妈妈，现在给老奶没老奶，怎么上几不要走？自家说嘛，那看我转过来，表你那都，都嘛都交开来吧哎，都那看的说话嘞，奶奶才才表哎，没有吃的吃的，没用钱拿来吃，过得对表妈妈年爷，大明天给送片来比啦，五点头大片多，阿姆罗阿米亚啥咪咪哟。都人们吃不了，偏偏来打，生偏被委陪。真的，他们路掉也不往那边偏在那边。真的不往嘛，路二十万八来十万，顶来比毛。西安问路过，真的送了八肉没？下地边生偏他也都不在家，哎，你生偏在呢？别那模样没修了，五点头哪里来比偏八的？快些西安问掉，偏在路那打。阿苦说，都面路来快些他呢，就地高高的送了没啦？五点钟，把这个妈妈送来了，送二开呀的喽。都学有嘛嘞？大爷送片车队长，把这个妈妈送来了，谁的个呀娃嘞？这真的看妈给的妈对，大比谁呀的呀？都得金妈把拉路对面哦。都学有爷妈们起来吧。爱心的呀，西门这金妈的大，阿苦咯，西门这的阿龙送了来的大伯阿妈，弟妹可厉害。阿伯娘，阿爷爸多阿边来，苏拉，开门之后呢，对南街边撇白。当然哦，西安文港周年呢，明年来那边买。哎，那乌溪港周年呢，都蛮面路话题的。特别个顺路来的，当然也话到那家，都西门港撇阿边买嘞。哎，那乌溪港周年呢，你要么撇的大拽着，比的撇阿拉多水有也吧。赵大爷，变身啥宝啦？西安乌溪乌港台的呀。突然也出啥讲，但着骗你哑巴的。到这突然走路，再多的快些钱为着我，都你呢，来路没看来毛。到这突然走路，再多的快些钱为着苦下不出来嘞。周围谁用着没来过那包？真着张妈妈的谁用耳机？真着你呢，送片皮毛？真着出啥拿点那吧？大妹妹，我刚才的呀，都也出啥，路没找着钱，啊，情绪话的耶。送片吃过，边进边来嘛，都也到达。谁用欧元是干啥？都不用来卡。只能送片吃过，没别闹吧哦。第送片吃的，只能先生麻木。谁用欧几年呢？只能穿啥的呢？来看比吧。不露面打把子，
Da lo ya mama home, tila ya seo oji ugang taima. Gao li dezwa kaya lai mi li. Bima, da bien o shai. Gamari dauda. Dauda song pia tedai, geno leke mai. Dawi me, da kuma lai biazi. Dauda di seo ma biami, dawi ten soundi, a team yu bian la keba. Geno jozu ni bame. Jesu de mai seo oji. Geno dogwin puba. Zaga soma, tu letre lage lite. Tu song pia tedai. Tu nao da ya mama hoba. Sia wing gong diam a pinna in tobi mele. Tu ha, pugging out to u, kimung out to rob pinna in madi, hoba la. Aya alo, solo ke babi. Nya no lune, sia we elope, netta ke I judigo. Aya alo, tu solo ke we pibai. Dari aloa, tu malio, chilona pibai. Nga nilolo, pita gabi. Binya now kaka bang, like he tu ha. Aku kamaro. Doctor Turinzom, holy robe. Dame Ludu Piede, Uturinzo Buaneda, Piatamo, I ain't the drine, Chilani Santemi Piabai. Daku Basalo Male. Migi and Mita, Turin Copi Gagu Tai. Da Sidurone, Gai Yangwello may say good tare, Loloze, Pale, Da Poisa Lomula, Maho Bao. Da Tutanga, Gai Yang Piag and Point Ali. Era, tatune diamibi, tulung emma, shea temlupi. Kamare, tansiaw in loco, solo libime. Dabo adre, a makan yet a kushima, a simbi mali. Pippi bioni is a caria, a man can nap chibai. Dumane the meal, do dinna dinne tanaimo, joza yama, do down in pinny we chibai. Dumao, chimney and rear sacrely jaw, a ya alone, solo cabby. Duboy near down, a debe she's up here. The mealy, me made the mealy. Abo Mali, Chula Dandia, a coti aya matati bow. Nay nai, Jimmy Leo, say nai Tony Bobby. Nay, Chula li canago leo, pretty lily. Mimi, chu, eh? Menyene chutuya, Mimi dozia she, chutua like a yamano. Papa yo, did the mihali. Pay a muro, a dozed de me. A parte does and he. Do appear a mule, bobby or kindre by. Yen the meal, poichi tabby. The man who knew, shine. Mahobuli, mimi, mimi logo like hea ma. Nakali suga, say go dwabonga. Ba palm hong leo, pinyetin the gong labai. Duma leboa, a ding gotto say. Chito, mimi, tutum chito, tutum alive, mimi never live. Sao county swetonga, say go dora, tuna danse mali. Did the chagaro, a pedu the milo, pioyalian, tu lo mari. Dule, eh, lubabe. Nyeo, say gaulida. Sao gamu chomi, eh, ni da da. A jindaku, pianidava. Nye, say piaswane. Sao no gline, shine. The milo, pian boy libe. Meme say so, eh. Chuchu meme jang, dee, no. Chuchu, meme dege say so, ma. Malai ba uzo. Chula daze. Nye say so zane, chula canago de dilio, sang new quajaga, up your limey by. Eri kama, migu, meo winine, moji lie, the mimia nalia, jow say dwe, jiso labo yabai. Bima, chisia galone, mianalio, meja dwaga, chisia galone, bamomoli tema, belem ye uri, juicin labare, dao mia lirole, nye yenwe de game a gangmao, nye chia lune, the minie, mieiru, nye mimilo bao. Da dao, nye, the mim ye you, don't be like her. Mungo ne or two ye, two malaitin and malaini or no. Mimi pian lie, moe lagge many. No two. Ye, da mammy. Mimu, chitte. Duma lebio, shini koga. Duma babio, way too near the mija. Nye pion like me by. Did the mia, de get solely body. Lojena ya bozoe, they go trade at it, tracing it up, shit by. Any tracing the milioda. Tani te tani, chibu ge ya ale, nye na pye ya li yore. Nye, alo dwaro ma la. Do te ta se ye amiza ka jang, nye kao nye pya lai li li. Apwa, la bao apwa nao. Apwa sa ka jang, nye, apwa ne mye ne chen zai, win tai lai bae. Apwa mye ma li, taku le bwa ne pya tani ya, bi man ni yo bo. Apwa sa ka jang, nye ye ye li pyong lai bi, me bi man ma apwa ye, nye di bwa ma ni da cha ni ba bi. Nye, do te ta se, nye pietu, a lina jiga ko lai do, nye a pa pietu, bianji la wai. Do te ta se, nye o jibi, the manu new, shai lai bi, li mishie mea, tako mishie pia, matende wuzura, nye le ti ma bo. A pa ni ne, nye o kalitiao ne, bimania, mamijin o gwe.
အဲ့ဒီတည်းအခုချိန်မှာမြင်းနေနဲ့နောက်ရနာပြူကိုသွေးသိမ့်ပြီးထင်တယ်။မြင်းနဲ့မောင်သူရင်ကလည်းပြည့်ပြတ်ခဲ့ပြီးသားလေ။အဖွားစကားကြောင့်ငိမ့်မြတ်ဝန်နေပြူးချဲသွားရပါတယ်။ဦးနဲ့ကွာရှင်းနိုင်ရေးသာသူမစူးစမ်းနေမိပေမဲ့လေ။ဘယ်တော့ခါမှနောက်ရနာပြူဖို့ထိငိမ့်မတွေးခဲ့ရုံအမှန်ပါ။အဖွားနောက်ရနာပြူဖို့ဆိုတာဘယ်တော့ခါမှမတွေးထားမိဘူးဖွား။ဖွားပြောပြီးပြီလေ။ဖွားမြီးလေးကိုတခုလက်ဘွားနဲ့မမြင်ချင်ဘူးဆိုတာညီကူကသာလက်တွဲပေါ်ရှာမလားဒါမှမဟုတ်ဖွားရှာပေးရမလားဖွားရှာဆိုရင်တော့ဖွားတွေ့ထားပြီနော်ရှင်ဖွားစကားကြောင့်ငိမ့်မြက်ဝန်နေပို့ပြူးသွားရပါတယ်ဖေဟာဖေဟာအဖွားသူမနဲ့လက်ထပ်ပေးမယ်လို့တော့ရှာပေးပြီးပြီလေလားဟုတ်တယ်မြည့်မြည့်ကိုဟိုးရင်ကသဘောကျနေမောင်တင့်ငိမ့်ဒီအိုးကိုတင့်ငိမ့်မောင်တင့်ငိမ့်မိပါရယ်မြင်းနဲ့မောင်တင်ကြီးကိုလက်ထပ်ပေးပြရစီလို့လာကန်းလန့်နေအမည်ရဲ့အရင်ကဖွားရုတ်ဆိုင်အတွက်အများကြီးအကျိုးပြုခဲ့တယ်လို့အဖွားရုတ်ဆိုင်ရဲ့ကြာစင်းနေတဲ့စီးပွားရေးကိုလည်းပြန်တက်မှတ်ပေးခဲ့ကျေးဇူးတွေရှိနေတော့အဖွားလည်းသူတို့ကန်းလန့်မှုမငင်းရဘူးမြင်းရဲ့ဖွားရဲ့ဖွားမငင်းရတာမြင်းဖြစ်သူရဲ့ဘဝရောကျေးဇူးဆိုတဲ့အရာနဲ့ပုံအပ်ရတော့မှလားတွေးမိုံနဲ့ငင်းရင်တွေနှာလာရပါတယ်တစ်ဖက်ကဦးရဲ့အခြေအနေကိုစောင့်ကြည့်နေရတဲ့သူမတစ်ဖက်ကအဖွားစီစဉ်နေလေတဲ့လက်ထက်ပွဲဒီကြားမှာသူမပေါ့ဆက်လို့ရမလို့မလဲမစင်းစားတောင်ဖြစ်ရပါတော့တယ်ငိမ့်ဘဝအတွက်စစ်မှန်တဲ့ချက်ကိုရှာကျင်တယ်ငိမ့်ချရတဲ့ယောက်ျားရဲ့ရင်ခွေမှာငိမ့်ဘဝကိုငိမ့်ချမ်းစီကျင်တယ်ငိမ့်ချရတဲ့အမျိုးသားရဲ့ရင်ခွေကိုသာငိမ့်လိုအပ်ပါတယ်အဲ့ဒီအမျိုးသားရဲ့ရင်ခွေကသာငိမ့်ဘဝဖြစ်နေတဲ့အတွက်ငိမ့်အချက်တွေဟာအားလုံးထက်အဲ့ဒီအမျိုးသားရှင်ခွေမှသာအံ့နံပြရစီကျွန်တော်ငိမ့်နဲ့တွေ့ကြလို့ပါသူရင်မဟုရဆိုင်ရှေ့မှာတစုံတူကိုတွေ့လို့တင်ညာစောင့်နေတာတနိုင်နီးနီးပင်ရှိခဲ့ပြီဖြစ်ပါရဲ့အခုခါမှာအပြင်းအပြန်လာလေးရဲ့ခြံစောက်ကြီးဥဖိုးရင်နဲ့တွေ့ဆုံနေလို့ငိမ့်နဲ့တွေ့ဆုံနိုင်တွေ့ခွင့်တောင်းနေခြင်းဖြစ်ပါရဲ့ဥဖိုးရင်ကသူ့ကိုအကဲခတ်တယ်လို့ကြည့်ပြီးသခင်မလေးကအခုနလေသူ့တို့သားလောက်နဲ့အပြင်းထွက်သွားတယ်ဗျာအဲ့ဒီစကားတခွန်ဟာသူရဲ့နှလုံးအေယောအချိန်ပြင်းတဲ့လက်နက်နဲ့ထိုးနှက်လိုက်တယ်လို့ခံစားလိုက်ရပါတယ်။ဥဖိုးရင်လည်းနွမ်းဖြော့သွားတဲ့သူ့မျက်နှာခဏတာကြည့်ပြီးခေါင်းကိုခါရမ်းလိုက်မိလေ။သူရိတ်မှာတော့ပန်းဝင်မှုအသေးအတန်စူးစားခဲ့ပြီးပန်းနိုင်ရောက်ခံနေမှရိုက်ချိုးခံလိုက်ရတဲ့ဖြစ်ရကြောင့်လူကမြေကြီးရဲ့ကျုံဝင်သွားမလားမသိပါဘူး။မျောလင့်ခြင်းဆိုတဲ့အရာတွေပြောက်ွယ်ဆုံးရှုံးသွားရပြီဖြစ်ပါတယ်။တိတ်ဆိတ်ငြိမ်သက်လုံးနဲ့ကော်ဖီဆိုင်လေးမှာငိမ့်နဲ့တင့်ငိမ့်တွေ့ဆုံကြလေတယ်ငိမ့်ကော်ဖီကွက်ကိုအတိတ်ပဲမဲစွာမှွေနောက်နေငိမ့်အနေနဲ့တော့အခုမင်္ဂလာပွဲကိုညင်းမရစေငိမ့်စကားဆုံးမှာတင့်ငိမ့်မျက်နှာပြတ်သွားရကဘာဖြစ်လို့လဲငိမ့်ကျွန်တော်မှာဘာလိုအပ်ချက်တွေရှိနေလို့ငိမ့်ပြောပါငိမ့်ဘက်ကအဆင်မပြေရတဲ့အားလုံးကျွန်တော်ပြုတ်ပြင်ပါမယ်တင့်ငိမ့်စကားကြောင့်ငိမ့်တပြင်းကိုရှိုက်လိုက်ခါအဓိကအကြောင်းရတော့ငိမ့်ကိုတင့်ငိမ့်ကိုမချစ်နိုင်လို့ပါပဲငိမ့်စကားကြောင့်တင်ငိမ့်သဘောကျစွာပြုံးလိုက်ပြီဒါလေးများငိမ့်ရဲ့အခုမချစ်လဲနောက်တော့ချစ်လာမှာပေါ့ဟွအချစ်ဆိုတာစမ်းကြယ်လို့ ਨੇ ကိုတင်ငိမ့်ရဲ့ဟိုလူကိုချစ်ပါဒီလူကိုချစ်ပါဆိုပြီးလူတယောက်ရဲ့နှလုံးသားပုံစံကွက်တဲ့ထဲ့ထားလို့ရရရမဟုတ်ဘူးကိုတင်ငိမ့်ရဲ့ဒါဆိုရင်ငိမ့်ရသူ့ကိုပြန်မချစ်နိုင်ဘူးဆိုတဲ့သဘောမျိုးပြောလိုက်တာ哦တင်ငိမ့်သဘောပေါက်ပြီမယ်လဲသူ့နှလုံးသားလက်မခံချင်ပါဘူးငိမ့်ရတော့ရီဝေရဲ့မြန်ဝန်းအကြည့်တွေကိုအဝေးကိုပို့ရင်ငိမ့်နေနဲ့ဘလို့ပုံစံမျိုးနဲ့မှကိုတင်ငိမ့်ကိုပြန်ချက်လာမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ငိမ့်ချေးရတဲ့သူဟာသမီးလေးရဲ့အဖေတယောက်တည်းရှိလို့ပါ။စင်မတိုက်ခင်အချိန်ကလေးကစစ်ရှုံးသွားပြီဖြစ်တဲ့တင့်ငိမ့်ရဲ့အဖြစ်ကရင်နာစရာကောင်းလွန်းလှပါတယ်။အနည်းနဲ့အလားလားကိုမြတ်နိုးခဲ့ရတဲ့မိန်းကလေးစီဟာငင်းခံရတဲ့တင့်ငိမ့်ဆိုတဲ့သူ့ဖြစ်ကနာကျင်စရာကောင်းလွန်းလှလေ။ဘလို့လှုပ်လိုက်တာလဲကလေးရငယ်အဖွားထိတ်ထားဆိုင်ရဲ့ဒေါသငယ်တဲ့ကိုရောက်နေလေပါပဲကောင်းစေခြင်းလို့စီစဉ်နာအောင်မြီးမိုက်ကဟိုအကောင့်ကြောင့်ရီမွန်လုံးနဲ့ကလေးကိုငင်းပစ်ခဲ့တယ်တဲ့လားငိမ့်အဖွားဒေါသတွေကိုသိနေပေမဲ့လည်းမျက်နာတီလေးနဲ့ငိမ့်ကိုတင်ငိမ့်ကိုလက်မခံနိုင်တယ်လို့လက်လည်းမထက်နိုင်ဘူးအဖွားအဖွားစီစဉ်တယ်လို့ဖြစ်မလာတာတော့စိတ်မကောင်းပါဘူးငိမ့်ဘဝမှာယောက်ျားတယောက်ကိုပဲလက်ထပ်မယ်နောက်ယောက်ျားတယောက်ကိုထပ်ပြီးလက်ထပ်ဖို့ဆိုတာမဖြစ်နိုင်ဘူးဖွာပြီးတော့ငိမ့်မွေးထားတာတမိမိန်ကလေးငိမ့်တမိရဲ့လုံခြုံမှုအတွက်ငိမ့်ရဲ့တမိကိုပထွေးအဖေမခေါ်ခိုင်းနိုင်ဘူးဖွာ
ကလေးရညိအဖွားရဲ့ဒေါသပြင်းပြင်းနဲ့ခေါ်လိုက်တန်အစိုင်းတစ်ခုလုံးဟိမ့်ထွက်သွားပါတယ်ဒါပေမဲ့ငိမ့်တာတွေကိုဂျူးမဆိုင်နိုင်ပါဘူးတမီးတွေငိမ့်ရဲ့ရွေးချယ်မှုဟာမှန်ကန်တဲ့ရွေးချယ်မှုပဲဖြစ်ရပါစေမယ်ပြက်သားစွာဆုံးဖြတ်ခဲ့တဲ့ငိမ့်ရဲ့ဆုံးဖြတ်ချက်ကြောင့်အဖွားငိမ့်ကိုစိတ်ဆိုးသွားလေသလားစကားတစ်ခုမှမပြောလေပဲအဖွားหนีခဲ့လေငိမ့်ဟာလည်းအဖွားကိုဘာတစ်ခုမှပြောချင်စရာမရှိလေတော့တဲ့အတွက်မပြောပြတော့ပါဘူးမေးပြက်ရမမေးပြက်လာပြီအိမ်ရှိကားရလိုက်တာနဲ့ချစ်စရာတမီးငယ်လေးဟာအိမ်ထဲကနေပြေးထွက်လာလေတယ်။ငိမ့်လည်းကားပေါ်ကဆင်းပြီးသမီးကိုဖွေချီကအိမ်ထဲဝင်ခဲ့ပါတယ်။သမီးပြန်လာပြီလား။အိမ်တော်သိန်းတော်မြရရဲ့စကားကြောင့်ငိမ့်ရဲ့ရဲ့လေးပြုံးပြကအိမ်ထဲဝင်လာခဲလိုက်လေတယ်။သမီးကိုတွေ့ချင်လို့ဟိုဘက်ရာကောင်လေးခြံရှိမှလာဆောင်နေသေးတယ်။ကြီးမြကတော့ခလေးလေးရှိနေပြီဆိုတော့ညှင့်ညှင့်နိုင်နိုင်လေးဆွေးနွေးစီခြင်းနဲ့။နောက်အိမ်တော်ပြုတ်ဖို့တော့ကြီးမြအာမပေးခြင်းကိုသမီးလေးရဲ့။ငိမ့်သမီးကိုအောက်ချပေးလိုက်ခါအိမ်ကူမိန်းကလေးနှုတ်ရွှေကိုခေါ်သွားစီလေပြီးမှជីမြလက်ကလေးကိုပြန်လဲတွန်းဆုပ်လိုက်ပြီးစိတ်ချပါជីမြရဲ့ငိမ့်ဘဝအတွက်ယောက်ျားတယောက်ရဲ့အမိဟာမလိုအပ်တော့တယ်လို့ပါပဲជីမြရဲ့ငိမ့်အတွက်သမီးလေးသာရှိနေအယားယားအဆင်ပြေပါပြီပြုံးရောင်တန်းနေရဲ့ငိမ့်မျက်နှာလေးကကြည်စင်နေပါတယ်ငိမ့်ရဲ့ခံယူချက်တရားလဲပြတ်သားလာတယ်တိကျတယ်ငိမ့်ရဲ့အချက်တရားလဲတစ္ဆာရှိလာပါတယ်မတွေ့ရတာကြာပြီဖြစ်တဲ့ချစ်ရသူတွေ့ကျင်မြင်ကျင်စိတ်ကတားမရတဲ့အတွက်ခြံနှစ်ခုကြားမလွယ်ပေါက်ကနေတဆင့်သူမတို့ဆိုင်ခြံဝဲတွင်ကိုသူခိုးဝင်ခဲလိုက်လေသူမခန်းစီရောက်ဖို့အတွက်ကတော့ခြံထဲရှိတဲ့လှေကားရဲ့အကူအညီနဲ့လာတာဆောင်ကနေတဆင့်သူမခန်းရှိအောင်ခိုတက်ခဲ့ရပါတယ်ငိမ့်ဟမ်ရှင်လာတာဆောင်ကနေငိမ့်အခန်းထဲကိုဝင်လာတဲ့လူကြောင့်ငိမ့်မြေဝန်နေပြူးကျဲသွားရတယ်ရှသူရင်သူမလေးအနောက်တိုးကပ်လာပြီးသူမခန္ဓာကိုယ်လေးကိုထွေးပွေလိုက်ခါလွမ်းနေခဲ့တာဟမ်သူ့ရင်ခွင်ထဲမှာသူမခန္ဓာကိုယ်လေးဟာကြောက်ရွံ့လေးတစ်ဖွဲငြိမ်သက်လို့နေပါတော့တယ်ကိုတောင်းပန်ပါတယ်ကိုကလွင်မင်းဘသူ့အမလက်မထက်ပါနဲ့ကိုမင်းကိုချစ်လွန်းလို့ပါငြိမ်ရယ်သူ့အတန်တွေတုန်ခါနေပါတယ်သူချစ်ရသူအမျိုးသမီးလေးတွေသူ့မျက်ရည်တွေမျက်ဝန်းမှာပြည့်အိုင်နေရလေတယ်ကိုပိုးပေါ်ကျလာတဲ့အနမ်းတွေနဲ့အတူသူမျက်ရည်ဆက်တချို့ငိမ့်တတိပြုတ်လိုက်မိရနဲ့ရှင်ရှင်ငိုးနေရလားဟမ်သူမကိုလေးကိုသူ့ရင်ခင်ထဲကဆွဲခွာလိုက်ပြီးမင်းသာတခြားတယောက်နဲ့တကယ်သာလက်ထပ်သွားရင်ကိုယူရလိမ့်မယ်ငိမ့်ရဲ့ကလေးလေးလိုငိုးနေတဲ့ဦးကိုကြည့်ပြီးငိမ့်စိတ်ထဲမကောင်ဖြစ်ရပါတယ်ကိုလေးငိမ့်မကြိုက်တယ်ဘာဆိုဘာမှမလုပ်တော့ဘူးငိမ့်ငိမ့်ဖြစ်စေခြင်းတဲ့အတိုင်းဆရာဝန်အလုပ်ကိုလည်းကိုဆွန့်လွတ်ခဲ့ပါပြီဒါရီကိုငိမ့်တင့်ပြီးပါပြီလို့မပြောမိပေမဲ့ငိမ့်သူ့မိခင်စီကနေအလုံးတင့်ပြီးပြီဖြစ်ပါတယ်အခုချိန်မှာကိုဟာတာမန်လူတယောက်ပါဘာယာတူးပါအရှင်ဝါမမရှိရဲ့လူတယောက်ဖြစ်နေပါပြီငိမ့်ရဲ့ကို့မတနာရင်တော့တမီးလေးအတွက်ဟမ်သူ့နှကန်းထက်ကြားရောက်လာတဲ့နှွေးထွေးမှုတခုသူ့အံ့အားတင့်နေစင်မှာနှွေးထွေးတဲ့သူ့မအနန္တပွဲကသူ့နှကန်းထက်ကြားရောက်လာပါတယ်ပြီးမှသူ့ရင်ခွင်ထဲကကလေးငယ်တဦးတစ်ဖွဲ့တိုးဝင်ဖက်တွေငင်းကိုအရင်လိုအချက်မျိုးနဲ့ပြန်ချက်ပေးပါလိုက်ငင်းရဲ့နှွေးထွေးလို့နဲ့ဥယင်ခွင်သာငင်းအတွက်ထာရခိုနားရတခုဆိုရင်မမားတဲ့ရာမို့ဥယင်ခွင်မှာထာရခိုနားပြရစီချစ်တယ်ဥရဲ့မြေရဲ့ရွေးချယ်မှုဟာဒီလူငယ်သာဖြစ်နေတဲ့အတွက်ဒေါ်ထိတ်ထားဆန်တက်ပြင်းမြင်းမြင်းသာချမိလိုက်ပါတယ်ဒီတခါတော့မြေကိုအဲ့ဒီလူလေးရဲ့လက်ထဲစိတ်ချလက်ချအပ်ပြရစီမင်းတို့နှစ်ယောက်ပြန်ပေါင်းတဲ့ကိစ္စမှာအဖွားအနေနဲ့တော့ဘာမှမပြောလို့တော့တခုပဲပြောချင်တယ်မောင်သူတွေအဖွားကိုလက်ဥချီကြောနေတဲ့သူတွေအဖွားကိုကြည့်လိုက်ပြီးဟုတ်ကဲ့ပြောပါအဖွားနောက်တစ်ကြိမ်ငါမြင်းငယ်ရောစိတ်ဆင်းရဲအောင်မလုပ်ဖို့အဖွားမျှော်လင့်ပါတယ်စိတ်ချပါအဖွားကျွန်တော်ဂရိပေးပါတယ်ငယ်ရောဘယ်တော့မှစိတ်မစင်ရဲစေရပါဘူးကျွန်တော်ငိမ့်တဲ့တမီးတော့တတလုံးဆောက်ရှောက်သွားမှာပါအေးကွယ်အားလုံးအေးအေးဆေးဆေးနဲ့စိတ်ချမ်းသာတတ်တာပဲမြင်ကြပါရဲ့မြေတို့နှစ်ယောက်ပြန်ပြီးတင့်မြတ်ကြပြီဆိုရင်တော့အဖွားလဲရာသက်ပံတရားအားထုတ်ရအောင်တိလရှင်ဝတ်တော်မယ်ဖွာငိမ့်အဖွားကိုအလက်နဲ့ကြခေါ်လိုက်လေလေအဖွားကသူ့မောက်ကိုကြည်လင်စွာပြုံးပြရင်ပြောလိုက်တဲ့စကားအသက်ကြီးနေပြီဖြစ်တဲ့အဖွားကြီးတယောက်ရဲ့နောက်ဆုံးဆန္ဒဖြစ်နေလို့လိုက်ရောပေးပါမြင်းရဲ့အဖွားတော်ထိတ်ထားဆန်တယောက်သ
都嘛也不把问别事阿了，你那都嘞哦，啥叫啥呢？乱标别个，要得本地那些会多话嘞，都嘞嘞，阿婆也不要人哦，无地别，都嘛罗大米那都，不话有一件做撇单给白，阿苦说耶，大米嘞出了单子没，现在月小开为撇白，妹妹，撇撇别么啦得有啦，阿皮这大米出了单子的话，再要单呢，怕给我没办法嘞，咋嘞？通常批白，你米布的嘛吃不呢？但明年也是家长来接来宾，但咪佩佩啊，今天一边闹仗没表嘞？楚楚啊，佩佩边来替少年哩喏？哼，叫我边来宾，叫我送你们来哪地呗？佩有拉美呢，除了单身的啊，那看书个谁搞你爸罗嘞？到你呀，都不叫啥表演，热闹只怕个来来米白，而且个带路呢打怕话哩，佩呀来边来哩哩。但没有的，得大大没得的啊！阿明个是啊，刚弄喇叭的，阿酷明儿哦，大怕那屋啊，都冒湿热了呗，天都也热了，得看这里没别吃嘛耶！嘿，佩佩变喇叭，哎，谁家也来打呢？高文文文里呢，别出来，得米里家，突然搞起来看，啊，佩佩得米啊，吃些哩瓜，得米眼里也八变奴奴，都皮个难来哩哩，吃家吃家，谁都会吃家。对嘛，格里亚人这样弄死的呀嘞，对呀咋哦喏？哼，人上一开个表里，确实你咋，突然看了脸表来边，够没嘛？够肉打跑几遍，没拿路骗的呀呗？他说嘞，没嘛，打里条太没来哩，没嘛有吃没打哩，没来不没嘛耶？我突然说，咋吧呗？那格里又不表里来，你瞅你那几个，谁说的这都嘛就，对他比他打怕你要干了。表中中的心里咋办嘞？咋？没见没奈面上月耶？打破你阿哥早看出来都嘛着？怎么样？都来表打破他？妹妹谁搞大米皮皮热哩？妈咪阿奶妹，人呢突然不话了，当眼哩等待着，他们要哪去吧嘞？打里阿哩都嘛有拍对的喽？怎么里阿哩都皮有拍对真哩吧咪？阿苦罗人呢突然喽，那我也接对呀。哎呀呀，别总给你撇白，但米瑞大人呢？都若那午夜不话哈，之前呢别总开白的，没那边，但米将高贵农民嘛，恩里对的，把撇路嘞。格里莫坦比帮我慢慢的打卡，啥几年格里呀，都别米没个出来哩哩，都瑞都毛也忙就进来白，你喏，阿拉也也没变呢，何况哩是阿拉表嘞，那边没表呢。阿都变对了，冇会断嘞。每个对了，阿样零钱冇断嘞哦喏。我突然说，你拍你的三个，格里莫别差个，都着急进来吧。突然面那里三皮鱼包的变多呀个，啊没嘛嘞，哥啊吃了啥了吧？没嘛在的问喏，在的了呢。哥啊没嘛吃了了，谁不拉完喏？先谁不要这么可怜啦？啊，大瑞的米六标标撇着没？谁阿大哩？怎么喉咙里呢？滴咙里呢？咋啦罗哩？谁又怎么眼睛个来滴啦？突然，都嘛里边问他来看，阿咪么干呢？第二个啊，没有吃呢啊，滴啦。哦，是把老大嘞？都嘛卡里哦，背叛来的都讲，都嘛阿兰的家奥来哩哩。突然，你姐姐表来边，吃么罗哩没买？哦，边莎莎阿兰的作业，做咩冇来着？都嘛都难了。姐姐奶奶看有缘，都考上呀，七个八的苦，公老婆就啥那些麻烦。妹妹耶，妹妹耶，突然没见没奈，烧得来哩哩，都妈也没上了啦，都是有二周要喇叭的，啊小头对，包里小妹妹的，每个皮都啊，他搞破皮来打呢，啊看那皮纹啦嘞，三阿奶月的妹妹，唱那叫叫当爱的话，空包皮啊看那纹啦咋歪，处处包皮落嘞。突然，老母家说没来着，但没撇多啊。妹妹呢？爹娘出了门了嘛娘？啊，拄拄爱情路，陪陪一边吹。阿妹哩，别耍皮啊！阿豆，阿乖的家，阿先生抢你吧，但没吧啦。哎，路追逼，突然对大钱喇叭的，陪陪一边吹，得打爱情路。大奶都没有这边，是你错阿老。阿姑你一路娘娘拦这边没嘞？没得奶母说的茶呢，都变鸡巴的。都来没得大人手，阿看见出边，得查看嘛，哎呀巴罗嘞！但我好大米东啊，得看看一模，真一看白。都来早说嘞，提高伢咯，
เมียนี่จ้าจังตีจ้าสุเรศกับบ่ได้เมียสกัดตะคุ้นสุดตะคุ้นเอ็มยังไม่เปลี่ยนนักเกลียบาลีกัลยาณีสุเรตุมาอ๋อเชียร์เอ็มยูตาบ่มาเช็คเหยาเราตีนี่ลีเอจ้วยนวยสุสุนี่เสียบาเวอู้ด้ายิ่งเชื่อมีเอเชียร์ซาบีนี่เอเชตัวอุนหลงตามาชาตบ่เมียนี่ใช่เชื่อเดออู้ยเปรย์ตมยาเช ပရိသတ်များထက်ခုတင်ဆက်ပေးခဲ့တာကတော့စာရေးသူမေချူးသွေးရေးသားထားတဲ့ဥဒါချမိလီရောဆိုတဲ့ဇလန်လေးရဲ့အစာဆုံးကိုတင်ဆက်ပေးခဲ့ရပါပြီ။နောက်နေ့မှလည်းအခုလိုဆက်ဝင်စားစရာကောင်းတဲ့ဇလန်လေးရဲ့ကိုပဲတင်ဆက်ပေးသားမှာမို့ကျမတို့ထပ်ဆုချန်နယ်ရတင်ဆက်မှုတွေကိုစောင့်မျှော်ပြီးတော့နားဆင်ပေးပါဦးရှင်။နားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းတ